Yogi Durozen Bondu, Sierra Tamandana, Blemodu, Joyout, Trindo, Navy Pipa, Yui, Tranagon Domba, Nentagoa, Inga Chapane, Bizondo, Tiladom Yadugu, Kanyu, Saudi Yan, Oga Dagro Jupin, Nininyanya, Puzo Groja Basu. ယမျက်ဆုံးယရဏတရားမျက်ဆုံးယရဏသံဃာမျက်ဆုံးယရဏဥစွာသောယရဏမြတ်သုံးပါးတို့နှင့်တကဝဆရာသခင်ယေရှုရှင်ဖြစ်တော်မူသောဧကမဟာပန္တိတမုခုဆရာတော်ပြည့်ညံတော်အားတတယောကျုလက်စုံမိုးရွှေရှိခိုးကြရသောကောင်းမှုကုသိုလ်ကံစေတနာတတပညာဝရိယတို့ကြောင့်အနိဋ္ဌပိဒံယမန်ခတ်သိမ့်ဘဝတိုင်းကင်းလွန်ခြင်း ကျင့်ပေရာတရားလေးပါးနိရိကန္တသုတ္တံလာတရားတေသနာမြတ်တို့ကိုဘဝမချခြင်းကြံကြိုးစားပွားများအားထုတ်နိုင်ကြသဖြင့်ဆင်းရဲကင်း၍ချမ်းသာခြင်းဖြင့်ပြည့်စုံကြပြီးတတ္တတိလသုဒ္ဓဆာကပညာဟိရိဩတ္တပတ္တိဟုသောသောတာပန်လက္ခဏာသူတော်ကောင်းဥစ္စာကြရဏခုနှစ်ပါးနှင့်ပြည့်စုံကြကုန်ပြီလျင် မောမနမတိမြင်းနေရဖြစ်သောနိဗ္ဗာန်သောလကောင်1500ကိလေသာဗုဒ္ဓလုံတတ်တို့၏ကင်းရကုံရချုပ်ရဖြစ်သောနိဗ္ဗာန်သောလကောင်ဒုက္ခခတ်သိမ်းတို့၏ငြိမ်းရသိမ်းရဖြစ်သောနိဗ္ဗာန်သောလကောင်မိမိတို့အလိုရှိရတောင့်တရသောသုရုစုမြတ်များတိုင်းအတိတိမျက်မှောက်ပြုနိုင်ကြသည်ဖြစ်ကြပါစေ Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Dandrenan Gisami, Temandrenan Gisami, Tangandrenan Gisami, Dandrenan Gisami.
Tutiyampi Baudandrena Gisami, Tutiyampi Tamandrena Gisami, Tutiyampi Tangandrena Gisami, Tati yampi bhaudandre nangisami, Tati yampi dhammandre nangisami, Tati yampi tangandre nangisami. Tati Panadi pada wiramani teka brandamadi yami. Adina dana wiramani teka brandamadi yami. Abhyamasari ya wiramani teka brandamadi yami. Mudhavara viramani deka brandamadi yami. Tudamire ya misa pamada tana viramani deka brandamadi yami. Vikala bhojana viramani deka brandamadi yami. Nista, Ita, Warita, Vituka, Tadana, Malaganda, Vilipana, Tadana, Nandana, Vibhudana, Tana, Viramni, Deka, Brandamadi, Yami. Osa Deyana Mahadeyana Viramani Deka Brandamadi Yami. Sivitam Saza Manobi Deka Braham Nasa Zami Sivitam Mimi Ateku Saza Manobi Sonya Nyadole Mayan Abhirodhi Teka Betan Yaku Sanshau Ato Shepatila Teka Bodo Miyako Nasa Zama Ateitan Tato เป็นปัญชาตวินเมสัญญาโรปะพะยังอิทันโนปุญญังนิพพานัตตะเสยโยอดุปันติสัมปยาโนอมากังยะตะบิโรโรอิยะตะบิโรโรอิอิทันปุญญัง Yaku Ludan Yado Tanakudu Saudi Yado Tila Kudu Wamya Yado Pavanakudu Naja Yado Tamada Wanakudu Yuloja Yado We are with Sakudu, Asusudi, Neva Nata, Misa Dejan, Neya Mando, Neva E, Kiseyo, Yajiao, Yajiao, Kao Miado, Tao Bandi. Odu Sensei Matwe Nipa Zedri
ေဝိဒါတံပတိဒါယကေနလူနာနိဗ္ဗာန်သုံးနံသောချမ်းသာကိုပေးခြင်းကဆွမ်းနိုင်သောတိတရဏိနာနိညာမလကုကွယ်အပ်သောကျိုးနှင့်ချင်းမြင်သောသတ္တရဏဂုံနှင့်သာပေါင်းပဲစင်တွေ့တူမကွယ်အထင်ကတမဏကတံအင်္ဂါစစ်လီဆုံးပြည့်ညီသောဥပောတထသီလံချိုးချံခြင်းအစဉ်ကနမကွာဆုံးမြဥပုတ်သီလတော်မြတ်ဖြစ်သောဓမ္မံဒိဋ္ဌာပုံတရားတော်မြတ်ကိုသာဓုကံကတ္တဝကောင်းစွာသိသိသူတော်ဤဖြင့်ဆောင်တည်ကြကုန်ပြီ၍တုံမေစပန်းသီလနဲ့ဒီကြသဖြင့်သီလဝင်တာပြကုန်သောသံတော်စင်ပေါင်းတို့သည်တပ္ပကိစ္စနည်းအလုံးစုံသောသီလကိစ္စတမာတိကိစ္စပညာကိစ္စတို့ကိုအပမာဒီနာမမိမလျော်မပေါ့မစားသောတတိယဖြင့်တမ္ပာဒေထတိတိပြည့်စုံဆောင်ထိန်ကြကုန်လောသာသနာတော်နှစ်2553ခုနှစ်ကောဇာတက္ကတိ1381ခုဝါကောင်လပြည့်ကျော်10ရက်တက္ကတိ2009ခုဩဂုတ်လ15ရက်ရန်ကုန်တိုင်းတက္ကေတမြို့နယ်ကိုရက်ကွက်နဝရလန်ပုံညာရမမောကဝိပဒနာကျောင်းတက်ကြီးအတွင်မှဆင်ကျင်းပပြုလုပ်သောတတမကျေမြောက်မဂ္ဂဝိပဒနာရက်ရှိရက်တရာထုဆက်ခံ58ရက်မြောက်နေ့ဘုရားမှုရှိတဲ့တန်ခါရဆွေများကိုမှုထားပြီးတော့သံဃာကုံကိုအာယုံပြုလို့တရားဝင်တရားထုတ်ကြတဲ့ယောဂီတော်စင်တွေကိုယနေ့အာယုံစွမ်းနေနေစွမ်းနေလှူဒန်းပေးကြတဲ့အလူရှင်တွေကအာယုံစွမ်းမှာတော့ရန်ကုန်ဘုရားထောင်ဗန္ဓလကွန်တိုမှာနေထိုင်ကြတဲ့ပုံမှုဆုံးမြင့်ငင်းစာတော်မြင့်တာကိုတူရဆုံးသမီးများဖြစ်ကြတဲ့ဒေါက်တာပပဆုံးဒေါက်တာရင်မင်းဆုံးမဝီဆုံးကိတ္တဆင်ကူမိသားစုတို့ကတောင်းမြင့်က66နှစ်မွေးနေ့ကိုအကြောင်းပြုပြီးတူတန်းပေးတဲ့အကောင်းမှုယနေ့နေစွမ်းအာဟာရကိုတော့ရန်ကုန်တာကိတ္တတောဘုံမှာနေထိုင်ကြတဲ့လွန်ခဲ့တဲ့3နှစ်ကရုံဏနပါချုပ်ပြောဆိုတဲ့တကားကြီးဦးထွန်းကြည်ကိုရည်စုပြီးတော့တော်စင်စင်တောင်းတာကုမောင်သောသမီးမတ်တင်စာကြီးမတ်လွင်မာကြီးမိသားစုတို့ကဘုံညာရမကျောင်းတဲ့ဆရာတော်ဘုရားကိုရှစ်ပြပြိခေယလူတန်းတိတ်ကတာကောင်းမှုကုသိုလ်တွေကိုပြုပြီးတော့မှအကောင်းမှုမျိုးစေ့အနေနဲ့နေစွမ်းနေညနေဖြောရည်တွေကိုလူတန်းပေးတဲ့ကောင်းမှုပွဲမှာယနေ့ကစပြီးတော့မိမိတို့သက်ဆုံးတိုင်ကိုပြုတဲ့ကုသိုလ်တွေပေါ်မှာခိုင်မာတဲ့ဆုံးဖြတ်ချက်တွေလုတ်တင်လုတ်ထိုက်တဲ့အလုပ်တွေပေါ်မှာပိုင်ပိုင်နိုင်နိုင်နဲ့ခံယူထားတဲ့အဆုံးဖြတ်ချက်တွေကိုပြည့်စုံတဲ့ပြည့်စုံအောင်အနုမောဒနာတရားနေနဲ့ဟောကြားအပ်တော်ဆုံးဖြတ်ချက်ခိုင်မာစေတရားတော်ကိုယ့်ရဲ့အာယုံပြုထားတဲ့ကိုယ်လုတ်ချင်တဲ့အလုပ်တွေပေါ်မှာဆုံးဖြတ်ထားတဲ့အပိုင်းလေးတွေကိုမခိုင်သမျှရှေ့ကိုမရောက်နိုင်တာဖြစ်လို့ဆုံးဖြတ်ချက်ခိုင်မဲ့ဆုံးဖြတ်ချက်ပိုင်မဲ့ဆိုရင်ထိတ်တန်းကြအောင်ရောက်နိုင်နေရဆိုတာလေးတွေသဘောပေါက်နိုင်အောင်ဒီတရားတော်ကိုမဟုတ်ကြမနာကြမီမိမိတို့နဲ့အတူတရားတွေကိုလာရောက်နာယူပြီးတော့ပေးဝေသမျှအမြတွေကိုလည်းတူတူတားခေါ်ဆိုနိုင်အောင်ယေရှုအပ်တဲ့ဒကာကြီးဥထွန်းကြီးအစထားပြီးတော့တရားနာကြလို့ကြတဲ့ပရိသတ်ကြီးကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်တွေကိုဖိတ်ကြားပြီးမှပဲတရားကိုဟောမှနားမှာဖြစ်တဲ့အတွက်ကြောင့်မလို့အောင်တပတ်စိတ်မသွာပဲလေးလေးဆန်းဆန်းအောင်ပြုထားကြပါသာသနာမမကသဗ္ဗေသူနံဒုတိတုံလဘံဘယတိတာဒုက္ခံဒုမောရံဒုသဟညာတိပိသာသနာမမကသဗ္ဗေသူနံဒုတိတုံလဘံဘယတိတာဒုက္ခဝန္တုမောရံဒုသဟညာတိပိဘွန်တော်တပ်ပုရိတာကောင်းဆိုးနတံခွဲကြယံကိုဧကံလိုလဥတ္တရစဉ်ပရိသတ်အများတို့တပ်ပေပုဒ္ဓဘာရခဏစုံတိုက်ခါကောင်းကြိုက်ကြုံလုံးစုံကုန်သောသာသနာမမကဓမ္မအရမဏဌာနတွင်အတ္တမပြေဓမ္မချေ၍အနိကောသာများစွာမြေကိုမြန်နိုးနှစ်သက်စုံမဲ့ချေခင်တဝင်းလိုက်စာသာသနာပဲ့တော်သာဖြစ်ကြကုန်သောဘဝများစွာကဘာများစွာသန္တနာဆက်ဆက်က
မိဘဆက်သမားဆွေမျိုးမိတ်ဆွေကြီးကိုမွန်မတပည့်တကမတော်ဆက်၍တမလံဘဝပြောင်းသွားကြကုန်သောဘလွန်ကပြည့်ဖြစ်တဲ့လွန်ကတော်တုံးနေခန့်ကယုံနှစ်ပါးချုပ်ပြပစီသွားတယ်။တာဂတိဥထွန်ကြီးစာထားသောပုဂ္ဂိုလ်များနဲ့တကွာယဟန်ရှင်တို့မျိုးစာတို့သည်အတိတုံးလည်းပန်သာသနာပါကတမရတွင်တပါရပင်ချာနာခြင်းလေအမှန်ပင်ခဲ၍လွန်ကကြတိအောင်ပွဲတည်ပြီသည့်တမောတရာဆိုတဲ့အမြတ်ရည်စင်တရားတော်မြတ်ကြီးကို သူနန်သူသူပါမငါသွမ်းမြူတပါးကိုမမင်ပွဲတရားကိုသာခင်တွဲယုံပါမနင်တကယ်သုံးကြမြူကိုကိုကိုစုံမလဲယုံထားကြွလာတတ္တာစေနာနှပြညီမြလေးဝါတိပတိလက်စီညိပြီတတိမကွာနာယူကျင့်သုံးလိုက်ကြပါကုန်လောဒေသဒနာမမကဓမ္မအရမဏထာနာတွင်အတ္တမပြေဓမ္မချေ၍အနှစ်ကိုယ်သာမြတ်စွာမြတ်ကိုမြတ်နိုးနှစ်သက်ဆုံးမဲ့ချစ်ခင် တဲ့ဝင်လိုက်စာထိုသဒနာဘက်တော်သာဖြစ်ကြကုန်သောဘဝမြတ်စွာဘုရားမြတ်စွာသဒနာဆက်ဆက်ကမိဘသဒနာဆွေမျိုးမိတ်ဆွေကြီးကိုမွန်မတပည့်တော်ကမတဆက်၍တမလမောဝပြောင်းသွားကြကုန်သောကွယ်လွန်ခဲ့ပြီးဖြစ်တဲ့လွန်ခဲ့သောသုံးနှစ်ခန့်ကယုံနှစ်ပါးချုပ်ပြပစ်စီရတယ်။ဒါကကြီးဥထုံးကြီးစာထားသောပုဂ္ဂိုလ်များနဲ့တကွာယဟန်ရှင်တို့မျိုးစွာတို့သည်ဘုရားတိတာပြစ္ဆုတ်ဗန္ဒရဏပြကြောက်ွယ်
biru makin wei lom yau kong di tu ka ku yo si yo ni no di nye si zeng guan la biri tom na dadi de pua pua ne paya di ya ro di ku dui sa mada ya la ga cho di ku pi cha le imya chan da ja kong di an du dama wei dakri dama sa de hu do เตตนารณังกัญญิตะเพียงไถติสิสิอมันตังผิดจะบาสิกุนตรีเตตตนะมามกะธรรมอารมณธานะတွင်อัตตมะผิดธรรมฉิยฤอเนโกตามัสสวะเมกุเมนุนิเตสุเมฉิกินตะวินไลสะทุตตนะเปตโตตาผิดจะกงโนบวะมัสสวะกะบามัสสวะตนะสะเสกะมีบะเสตมะสวยเมสวยญีกุมนมะตะปิริกะมะตะสะฤตัมมะนะมะวะเปญโนจะกงโนกะลงกะปิผิดเตไดกะจิอุตตุจิสาธาตะปะกุเมนะตะกวะยะหันสิงโนเมสะโรติตะหะญาติเปกังโซเตเตโพคะกุตองสุมะฉวยเปชูเจยะตะเพียง ဒါကားရတဲ့ကိုယ်ရေမကောင်အပူနေပြင်းမျိုးဆွေဟုသမျှညီကောင်မနမညာတိတာလောဤတာမြင်းနေဆွေမျိုးပေါ်ပေါ်တဲ့နေတကွာမောရန်တူဝမ်းမြောက်တော်မူနိုင်ကြပါစေကုန်သတည်းဝမ်းမောရန်တူစင်ပြူတဲ့စင်နှလုံးကြောင့်ဆွေမျိုးနဲ့မျက်နာဝဲဖြူဒါနာစင်သွေးတို့တပွေးပွေးတလက်လက်ရောင်းသွေးသွက်ဆက်ပြီးဖဲဖဲကပတုကိုကြည့်လိုက်တိုင်းရှုလိုက်တိုင်းဆွင်ဆွင်ဆိုလျက်အပူဆိုတပေါက်တစ်စက်ကမှမိမခပဲအေးမြလျံ
ဖိတ်ကြတဲ့ဖိတ်ကြတဲ့ပုဂ္ဂိုလ်တွေကိုဖိတ်ကြပြီးတဲ့နောက်မှာတရားကိုမဟောမီမနာမီမူလတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောတတ္တ၃ချိန်နဲ့အညီညာပူဇော်ကြရလိုက်ကြရအောင်နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါဘုရားရှင်ကိုရောင်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်ယနေ့မိမိတို့အားလုံးအခုလိုသာသနာတွင်နဲ့ဆုံခွင့်ရလို့သာသနာတော်မှာကျေးဇူးများတဲ့သာသနာနှုတ်ကကုသိုလ်တွေကိုရှင်ဟန်းနေပြုလို့တိတ်ကတ္တကုသိုလ်ကောင်းမှုလူမင်္ဂလာတွေလှုပ်လို့မိမိတို့ကသာသနာတော်မှာကိုပြုခွင့်ရတဲ့ချီးမြှောက်ခွင့်ရတဲ့စင်သာမဏေယဟန်တော်ဒိက္ခာထတတ်တဲ့ယဟန်တော်ဒီဆရာတော်တန်ဃာတော်ဒီအဲ့ဒီအပေါ်မှာအော်ငါတို့တွေ့သည်ကိုစွန့်နိုင်တဲ့ရှာပွေထားတဲ့ဥစ္စာပစ္စည်းကိုအရင်တည်ပြီးတော့ကောင်းမှုမျိုးစေ့ကိုတော့သာသနာတွင်နဲ့စုံခွင့်ကြုံတုံးမှာတော့စိုက်ပြုတ်နိုင်ခဲ့ပြီ။ရှင်တကာရှင်မယဟန်တကာယဟန်မဖြစ်နဲ့လည်းပဲခံယူနိုင်ခဲ့ပြီ။နာမည်ခံယူလေးမဟုတ်ဘဲနဲ့အခုလိုသာသနာတော်နဲ့စုံခိုက်မှာကိုရှိထားတဲ့ယဟန်တပါးပါပေါ်မှာ
ตาตนาปิゅเดกาลตะชอกโกโกสวนနိုင်ตะเมียสวนติงงานจองสีงารูปั่นโพฉิ่มหยอกปิ่ดอลุแท้เมตาตนาတော့โกอตวินจาจายินนี่นี่ฉิ่มหยอกฉินเนี่ยด้วยจอมะลุอะกุโลရှင်ปิゅจายะหันคันจะตาตนาတော့มาไตกาตะกุโตฤปิゅจาเนก้าวหมู่မျိုးเสียฤโกเจฉาปิ่ดอตาตนาเนยินนี่อังตาตนาเยอสงมะฤโก อันนี้ซะซงยะอองสุปิ๊ดจุษาจะเดอะริจุษาหมู่หาโกเยหลูยิงปั้นต่ายติไนบ่านโกอุทัยทาบ่มะเม่เนเนาะตาตนาတော့โกเจซุเมียอองงารุซ่องช่อทอดปั้นเมโกซ้วนไหนเนี่ยเป็ดกะซ้วนติงงานจองซี้ฤโกฉิ่มหยอกเมอะเพียงงาก็ฉิ่มหยอกโลไม่อยากปูล่ะสุดอย่าดาเปอะกุโลอตวินจะจะฉิ่มหยอกเดด้วยจองมะลุโกมาต้าดอยะหันตะบาบาสิบี ไอ้ฤด้วยเจ้ามะโลกูก็จ้องกันพระฤาดิกูมาจําไม่จายกผู้อขึ้นจ้องลาตะโลนี้นี้กะกะนี่ชิงกะขึ้นยะได้ด้วยเจ้ามะโลอสงมะฤดิกูเมี้ยๆยะจะเตยธรรมฤดิเนี่ยนิสัตปิ๊ดเลยเป็นกุตุเยฤดิกูอ้าก้องสวนเนี่ยผีซี้ขึ้นยะจะอำ่ยะได้ยะได้มาเลยตันตนาโรมางัดมาหิยะหันตะบาสิเดเบ้ฉิ่มมาတော့งาติก้องหมู่กุตุฤดิกูลุ่ยเอาเมวาซูจะแลวาซูเลี่ยว กระทิงจะแลกระทิงเลี่ยวอำ่ยะได้อำ่ยะได้มาเลยเป็นกุมากุตุเตยฤทธิ์ผิดลุไอ้กุตุเตยฤทธิ์เนี่ยจีนุจีนะชิ้นไม่สิเป็นเนี่ยตะซงต่ายงาติตันตนาโรมาหิเจซุเมียได้อลุฏฤดิโกตะเผ็ดก็แลปั่นโพฉิ่มหยอกเมตะเผ็ดก็แลอสงมะฤดิโกนาคันปิ๊ดอจิ่นจั่นจูซาอ้าถุ่มเมลุตะโลซงเผ็ดฉิ่ดลีเนี่ยยะนี่ไตขะจะอลุโกแลอะยะอยู่เกเรสุยินเนาะ ตันโบไม่สิอูล่ะใช่ครับตะชู่ตะชู่นี่ก็တော့ตะกาเนี่ยตะขาโกตะขามะจ่าล่ะแล้วสิเดตะขาสู่ดาก็တော့จုံเนี่ยเฉิงดิไตขาจําเมสินหันปิ๊บไปไล่เมอะนี่อลุเว้ยแล้วปี้แล้วปี้ย่ออะนี่หลูชินชาไม่ตื่อดอกกูตูแล้วเวอะนี่ตะนี่เวอมีลีขันไล่จันเนี่ยนี่ดิก็တော့บ่มากกูไม่ตีละอองจ้อไข้ตัวได้หาမျိုးจ้าတော့ตะขาโหลขอได้ปอเนาะ ตะกาสิตะกามันสุดากะตาตนาโรมาเจซุเมียอองงาส่องช่อมเมตัดซ้อนตะเมียปั่นโพปิ๊ดซ้อนติงงานจ้องซี้โกหลุแท้เมซ้องเผ็ดเจ็บป่ายๆเนี่ยตาตนาโรโกฉี้เหมี่ยวเมสุเดตะราเตยาเนี่ยชิ่งกัดเมตะราเตยาเนี่ยปั่นโพเมสุยินเนาะไอ้ส่งเผ็ดเจ็ดดิตาธุไม่ขอเต็มมุล่ะไม่เต็มครับตะชู่กะก้าวหมู่กุตุโกปิ๊ดเป็นเนี่ยทินพอจินโลปิ๊ดล่ะก็ไม่สิอูล่ะ ตะชู่กะง่ำมาหิเบยหันโดเบยหันโดดิโกตึกขันทับไล่ทานำเมจี้เดยะหันโดดิมันตะเมียโกตะบ้ามาจั่นไล่ทับไล่ทาเบส่องช่อลาเมยินเนาะไม่ส่องช่อกูไอ้พุ่งนี่อ่ะงาตึกขันทับดาโหพุ่งนี่อ่ะงาตึกขันทับดาดูแลกองสู้ยินบ่าลุเลยจั่วดาไอ้ห่าดิก็รออะละกาเบเนาะตาตนาโรมาเจซุเมียอองส่องช่องไนเนสู้ยินเนาะตันโบสิเดอะตวินจะจะชิ่มหยอดเดตาตนานุกขะเยชิ่มหยอดหมู่โกก้องสวายะเดด้วยจอมรู้เลย เจซุเมียเดอะริโลซ้องเผ็ดเฉ็ดลีเนี่ยยะอ่องอยู่ท่าเดโกเยกุตุเตียาโกปูปูปิ๊ดอ้าก้องตะเดก้องอ่องโจซาผิดซี้โบก็รออลุศีลนี้เยตาวันบ่เนาะครับตาตนาโรมาเจซุเมียอ่องอกุโลซ้องช่องเมสู่เดซ้องเผ็ดเฉ็ดเนี่ยตะราเตียาแท้ๆยะฮันดะกะระกะมะดิอปอมาบุ่งนี้ดิเป็ดกะเนี่ยเปลี่ยนปิ๊ดต่งเปลี่ยนเนี่ยอีเนี่ยธรรมะเนี่ยเปลี่ยนปิ๊ดเจซุปิ๊ดเดโลมัดทาเนาะ ยานี่หลุดั้นจาเดธรรมจีดอสิ้นตองมีตาสุรุกะกั่วลนตวาเกเดลงเกเดตุ่นิกะดกาจีอุทุ่งจีโกยีซูปิ่ดอมากางมุမျိုးเสดีโกเจ่ฉะไส้ปิ้วดาဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီကောင်းမှုကုသိုလ်ကိုအကြောင်းခံပြီးတော့ပြုတ်ပေးရတဲ့အလှူပွဲကလည်းတန်ဃာတော်ရှင်မြတ်ဒီကိုလည်းရထားတယ်ယောဂီသရောစင်ဒီကိုလည်းရထားတယ်50ခုနှစ်တိုင်တိုင်စွမ်းအားကြီးတဲ့ကုသိုလ် ตีละเตยาฤกุตุตมาริปัญญาเตยาฤกุสวนอาจิอย่างผีซี้ทาเดปกโกฤดิยะทาโลเลยิสุวะเดปกโกด้วยไถ่ตันจีสุจี้ปิ๊ดสวนอเมนเนี่ยกุตุโกปั่นโพ่หน่ายโลเลยดาเลจินัสยาสวยมะมั่นมุล่ะครับอะเผ่เป็ดก็ปิสงอองเนาะอะลุศีณีก็สิสิสะสะเนี่ยก้าวหมู่กุตุโกปิ่ไล่ไปอะริกุตุปวยมาอะจ้องปิ่ปิ๊ดนายะเดเตยาปอมาถ่ล้องปิ๊ดสงเผ็ดเฉ็ดดิไข่หน่ายโพก ဘယ်လိုဆုံးဖြတ်ချက်လေးချသွားတယ်ဆိုတာလေးကိုမိမိတို့တည်သွားတဲ့ပုံကိုယ်လေးကိုလောကမှာကြုံတိုင်းကြုံတိုင်းတတိချပြီးတော့စင်ကျင်နိုင်ဖို့
ဒီတရားတော်လေးကတစ်ချိန်မှာအန္လကပ္ပတိုင်းနေပဒတကဆိုတဲ့တိုင်းနှစ်ခုမှာအုတ်ချုပ်တဲ့မင်းနှစ်ပါးအဲ့ဒီမင်းနှစ်ပါးကအမတန်ကိုလဲခင်မင်ကြတယ်ချစ်လဲချစ်ကြတယ်တယောက်နဲ့တယောက်အမြဲတမ်းစုံပြီးတော့လဲစကားတွေပြောကြဒါပေမဲ့သူတို့ကအဲ့ဒီနန်းတော်တွေမှာမင်းအဖြစ်စံနေရပြင်နေလောကကိုအမြဲတမ်းတတိထားပြီးတော့စင်ကျင်ကြည့်တဲ့အခါမှာသူတို့ရဲ့ဆွေးနွေးတိုင်ပင်လိုက်တဲ့အလုပ်တွေကတရားနဲ့ဆက်ဆိုင်တဲ့ဇာတ်ကြီးများတယ်။တိုင်းရေးပြည်ရာကိစ္စတွေရဲ့စီပင်ကြောင်ကြီးပွားကြောင်အဲ့ဒီပုံမှာထက်လောင်းထက်လောင်းပြီးတိုးတက်အောင်လို့အာယုံပြုတ်မှုထဲတန်ဝေကအတိတွေကိုသာနှစ်ပါးစုံပြီးဆိုရင်ဆွေးနွေးကြတယ်တိုင်ပင်ကြတယ်ဘာတွေကိုဆွေးနွေးတိုင်ပင်ကြလဲပြီးတော့လောကမှာသိသွားတဲ့ပုံကိုယ်တွေကိုတပွဲပွဲနဲ့ပြနေတဲ့အာယုံမြင်ကြတွေ့ရတဲ့အတွက်ကြောင့်မလို့သူတို့မင်းနှစ်ပါးစုံတဲ့အခါမှာဓာတွေကိုကြောင်းပြုတ်ပြီးတော့မှလူပေါင်းများထွေလူပေါင်းများထွေโอนาติโอนาติကြည်ကဆွေးနွေးနေကြသည်လူပေါင်းများထွေလူပေါင်းများထွေโอนาติโอนาติကြည်ကဆွေးနွေးနေကြသည်များစွာသောလူတွေဟာတဖြုတ်ဖြုတ်နဲ့သိနေကြတာဟောဒီလောကကြီးထဲမှာရှိနေကြတဲ့လူကစထားလို့တရားဝါးတွေအလုံးမှာအိုခြင်းဆိုတဲ့တရားရဲ့လွမ်းမှုမှုအောက်မှာလဲတဏိတခြားကြီးစိုးခံရလို့ရုပ်ရည်အစင်းတွေကတက်တည်ခံပြီးတော့ဥမင်းမစွန့်တဲ့သဘောတွေကမပြဘူးလားအဲဒီကနေတပြုတ်ပြုတ်သီသွားကြတဲ့ပုံကိုယ်တွေကလည်းမရေမတွက်နိုင်အောင်ကိုလောကမှာအများကြီးနော်အဲ့ဒီမင်းနှစ်ပါးကစုံတဲ့အခါမှာအဲ့ဒီအိုချတည်ချတဲ့အကြောင်းလေးကိုလူတွေရဲ့ဖြစ်ရက်ကိုသုံးသပ်ဆင်ခြင်ပြီးတော့ဆွေးနွေးကြတယ်။အခုလဲမိမိတို့ကိုယ်ရင်ကိုယ်ရမှာကိုမိသားစုကတော့၎င်းတဦးတယောက်ကကိုယ်အပေါင်းအသင်းမိတ်ဆွေကတော့၎င်းတေးကြီးပြည့်စည်သွားရင်အဲ့ဒီအသေးနဲ့ပတ်သက်လို့လဲဆင်ခြင်ဆွေးနွေးသုံးသပ်တာရှိလားတနေ့တနေ့သားရေးသမီးစီးပွားရေးအတွက်ကိုပဲလုံးပန်းပြီးတော့ကြီးပွားအောင်သာစူးစမ်းကြတယ်အခုတိုင်းပြည်အုပ်ချုပ်မင်းလုံးကြတဲ့ရှင်ဘရင်နှစ်ပါးစုံတွေ့တဲ့အခါမှာလူပေါင်းများစွာသိကြည်ကြတာ၊ဥမင်းနေကြတာကိုအာယုံလေးပြုတ်ပြီးတော့မှအဲ့ဒါလေးကိုကြည့်ပြီးတော့သတိထားဆင်ကျင်မိတဲ့အတွက်ဒီအကြောင်းအရာလေးကိုဆွေးနွေးမှာနော်။အဲယနေ့ဒကမာကြီးတော်စင်ဆောင်မိသားစုတို့လည်းပဲလွန်ခဲ့တဲ့၃နှစ်ကဒကာကြီးဦးထွန်းကြီးကွယ်လွန်နေစရောက်လောကမှာကိုယ်နဲ့ဆက်နိုင်ဆက်နွယ်တဲ့ပုဂ္ဂိုလ်အတော်များများမှလည်းတေကြည်ပျက်စီးတဲ့ပုဂ္ဂိုလ်တွေကိုဟောဒီရောက်ရှိနေကြတဲ့ပရိသတ်တွေမကြုံဘူးဘူးလားကြုံဘူးပင်နဲ့အဲ့ဒီတဦးတယောက်သေသွားတဲ့အခါမျိုးမှာပူဆွေးတာကလွဲပြီးတော့မှအဲ့ဒါနဲ့ပတ်သက်ပြီးတဦးနဲ့တဦးတယောက်နဲ့တယောက်အတိတန်ဝေကဖြည့်ပြီးတော့ဆင်ကျင်ဆွေးနွေးတဲ့ပုဂ္ဂိုလ်ဟာမရှိတော့ရှားတယ်နော်လောကီစည်းပွားရေးကြတော့အိုးအတင်းအကျပ်ကိုတကယ်ကိုပဲရုံးကန်လှူရှာသေးခြင်းသေပစီဆိုတဲ့အင်းနဲ့အားနဲ့ကိုဆွေးနွေးလိုက်ကြတာဟာဒီသေရေးအတွက်ကိုကြတော့ဆွေးနွေးတိုင်ပင်တဲ့ပုံကိုမရှိတော့ရှားတဲ့အချိန်မှာအခုမင်းနှစ်ပါးကတော့မစုံလိုက်နဲ့စုံလိုက်ဆံနဲ့ဒီအကြောင်းအရာတွေကိုဘသူကဘလို့တည်သွားပြီးဘသူကဘလို့အိုမင်းလာတယ်ဟာဒီခန္ဓာကြီးရှိရင်ကြောက်စရာကောင်းလိုက်တာလို့ဒီအကြောင်းအရာလေးကိုအာယုံပြုတ်ပြီးတော့ဆွေးနွေးနေတာဒီမင်းနှစ်ပါးနော်သူတို့မှာအလွတ်နေရတာမဟုတ်ဘူးတကယ်ကိုအလွတ်တည်းများနေတဲ့ဈာတဲ့ကကိုအဲ့ဒီအလွတ်တွေကိုကြောခိုင်းပြီးတော့မှဒီအကြောင်းကိုဆွေးနွေးနိုင်တဲ့ဆိုတဲ့ကိုကသူတို့ရဲ့တတိလေးတွေအာမကောင်ဘူးလားတနေ့သတော်စင်ဒီမှာလည်းပဲအခုကွယ်လွန်သူကိုရည်စူးပြီးတော့မှဘုံညာရမှာကြောင်းတဲ့ဆရာတော်မြတ်ကိုသိက္ခာတက်ပြီးတော့တရားဝင်တရားထုတ်ကြတဲ့ယောဂီသတော်စင်ဒီကိုတန်ခါကုန်းကိုဥထိတ်ထားပြီးစွမ်းအလူတွေကိုကောင်းစွာပြုကြတယ်နော်
အဲ့ဒီပြုတဲ့ကုသိုလ်လေးတစ်ခုတည်းနဲ့ကျင့်နဲ့မနေဘဲနဲ့သိသွားတဲ့ပုဂ္ဂိုလ်ကိုအာယုံပြုပြီးတော့ဩသူတယောက်တည်းတည်းမဟုတ်ဘူးဟေးစိစိမှလည်းမြတ်စွာသေကုန်ကြပြီဟောဒီတို့ရထားတဲ့ခန္ဓာကလည်းအနေခန္ဓာလားအသေးခန္ဓာလားအဲ့ဒီအသေးခန္ဓာနဲ့သိသွားကြတဲ့ပုဂ္ဂိုလ်တွေမှာအပေါင်းအသင်းမိတ်ဆွေလည်းရှိမရှိမိသားစုအတိုင်းဝိုင်းလည်းအဲ့ဒီသိသွားတဲ့ပုဂ္ဂိုလ်ကိုကြည်လိုက်တစုံတယောက်သေးသီးနောက်ကောက်ကောက်မလိုက်ပြီတစုံတယောက်သေသီးနောက်ကောက်ကောက်မလိုက်ပြီတစုံတယောက်သေသီးနောက်ကောက်ကောက်မလိုက်ပြီဘယ်သူလိုက်သွားရောသေးတဲ့သူနောက်ကိုလုတ်ကန်ကျွေးမွေးခဲ့ပင်နဲ့တဦးတယောက်ကလိုက်မသွားပါဘူး။အေးတဲ့တို့မှလည်းပဲဟောဒီမင်းမှုတန်းနေမူကြီးမတ်ရာတွေမိဖုရားမောင်မမိတ္တန်တွေအများကြီးပဲတို့လည်းပဲသေသွားရင်တို့နောက်ကိုဘသူမှလိုက်မှာမဟုတ်ဘူး။အခုသေသွားတဲ့ပုံကိုယ်တွေတို့မှချစ်ခင်လာတဲ့သားသမီးရှိတဲ့ဇနီးမယားရှိတဲ့ဆွေမျိုးသားချင်းတွေရှိတဲ့သေသွားတဲ့ပုံကတဦးသေးပါလား။တယောက်သေးပါလား။သွားတဲ့နောက်ကိုဘသူတယောက်တယောက်မှမလိုက်ပါလား။အေးတို့တွေမှလည်းပဲချင်ရန်ထားတဲ့ချင်ရန်တွေကအများကြီးပဲ။သားတွေသမီးတွေကလည်းအများကြီးပဲ။မောင်မမိတ်တန်တွေကလည်းအများကြီး။မူကြီးမတ်ရာတွေချင်ရန်ထားတာကလည်းအများကြီး။တို့လည်းသိသွားရင်တို့နောက်ကိုဘသူမှလိုက်မှာမဟုတ်ဘူး။မစင်ကျင်ဘူးလား။စင်ကျင်တာကသိတဲ့သူကိုအာယုံပြုတ်ပြီးတော့သူတို့ကတိုင်မင်ဆွေးနွေးနေကြတာအဲ့ဒါလိုဖြစ်မဲ့အရေးတည်တို့ရဲ့ခန္ဓာကလည်းပြနေပြီနိကမ္မူကလည်းပဲရှိလာပြီအဲ့ဒါကြောင့်မလို့တို့သေသွားရင်လည်းတို့နောက်ကိုဘယ်သူမှမလိုက်ဘူးတို့တွေမှာအခုကြည်စံသူတို့အတွက်နဲ့ပင်ပန်းလိုက်တာဆင်းရဲလိုက်တာဒုက္ခတွေကြီးလိုက်တာလို့ဒီတစ်ချက်တော့တို့မစင်ကြင်ဘူးလားစင်ကြင်ပါဗျာယနေ့မိမိတို့မှလည်းပဲသူရှိစဉ်တုန်းကလည်းပင်ပန်းဆင်းရဲဒုက္ခတွေနဲ့ကြုံတယ်လို့သူမရှိလည်းပဲလွမ်းကြဆွေးကြပူကြပန်ကြရုံးကံလှုပ်ရှားတဲ့ဒုက္ခကလည်းပဲသေလာကြည်လာဒါအိမ်အောင်စုတိုင်းအိမ်လူစမ်းတယ်နော်ရုံးကံလို့မရလောက်အောင်ကိုရှောင်လွဲလို့မရအောင်ကိုဒီဒုက္ခတွေကကြုံနေရတယ်အဲ့ဒါလောက်အထိရုံးကံလှုပ်ရှားပိဿရပင်နဲ့သေသွားတဲ့အခါကျတော့အဲ့ဒီပိဿတမယာကိုအားကိုအန်တိုင်အားတိုင်လှုပ်ခဲ့တဲ့အရာတွေကိုပြန်ကြည့်လိုက်တော့တရားမှကိုနောက်ကိုမလိုက်ဘူးနောက်ဆုံးกว่าတဲ့ဟောဒီခန္ဓာကိုယ်ကြီးသေသွားတဲ့အတွက်ကြောင့်မလို့ရုပ်စွာအစုံပြောရင်တော့မှဒီကိုဒီပင်ကိုသွားတဲ့နောက်ကိုပါသလားပါပါဘုရားရုပ်စုံပြောလျင်ကိုကိုပင်အစင်မလိုက်ပြီးရုပ်စုံပြောလျင်ကိုကိုပင်အစင်မလိုက်ပြီးသေးသွားတဲ့ပုဂ္ဂိုလ်ကြီးရဲ့ရရှိထားတဲ့ခန္ဓာကိုယ်ကြီးဟာမြေမြုပ်ရင်မြေဩဇာမြေဆွေးဖြစ်နေကြံခဲ့မယ်ပိုးစာလောက်စာဖြစ်နေကြံခဲ့မယ်သေတဲ့သူနောက်ပါလာဟိမင်းတစ်ပါးနဲ့တစ်ပါးနော်နှစ်ပါးစုံတဲ့အချိန်လေးမှာတိုင်ပင်ပြီးတော့ရှေ့ရှေ့ကသေသွားတဲ့ပုဂ္ဂိုလ်ကြီးအိုမင်းနေတဲ့ပုဂ္ဂိုလ်ကြီးကိုကြည့်ကြည့်ပြီးတော့အယွယ်နှုတ်ပြောနေတဲ့ဒီမင်းနှစ်ပါးကတိုင်ရည်ပြည့်ရဲ့ကာမဂုဏ်အာယုန်ထဲမှာနစ်မြုပ်ပြီးတော့မပြောဘဲနဲ့အဲ့ဒီအကြောင်းအရာပေါ်မှာစင်ကျင်သုံးတတ်နေတဲ့တတိပညာလေးဟာအတုယူစရာမကောင်းဘူးလားမှန်ပါဗျာယနေ့သတော်စင်ဒီလည်းတတိပညာလေးနဲ့စင်ကျင်ပြီးတော့မှဟောဒီအိုးရင်တိုက်တာကနေခွာလာပြီးတရားဓမ္မတွေကိုအားထုတ်နေတယ်ဆိုတာဟာဒီအမြင်လေးတွေရှိရင်သိကောင်းတယ်နော်မှန်ပါဗျာအခုတို့တို့နှစ်ယောက်ကတော့တိုင်ပင်နေတယ်ငါတို့တွေကတော့ဟေးတဲ့အခုကြည်စံဟောဒီခန်းထားတဲ့နန်းတော်ကြီးထဲမှာနေပြီးတော့မြမြောင်လာတဲ့ကာမဂုဏ်အာယုန်ထဲမှာနစ်မြုပ်ပြီးတော့ပျော်ရမယ်အနေထမ်းမှာဓာရီကိုမြင်တွေ့ပြီးတော့ပျော်ဖို့အတွက်ကိုစိတ်မရှိဘူးငါတို့ဘာလုပ်ရမလဲဆိုတဲ့အတွေးလေးတွေနဲ့နှစ်ပါးစုံရင်ကိုဒီအကြောင်းပြောပြီးတော့တခုခုလုပ်ဖို့အတွက်ဆုံးဖြတ်ဖို့ဒါတိုင်မင်တာနော်မိမိတို့ကလည်းပဲနေ့စဉ်နေ့စဉ်ဆုံးဖြတ်ပြီးတော့တိုင်မင်တာကစားဖို့ဝတ်ဖို့နေဖို့ဟောဒီလွတ်မြောက်ရေးမပါဘူးနော်သိသွားတဲ့ပုံကိုယ်တွေကတော့တတိမပေးဘူးလားကြံခဲ့တဲ့ပုံကိုယ်လေးကိုလည်းတက်တဲ့ချားပြီးတော့မပြဘူးလားအေးတဲ့မင်းတို့ပင်ပန်းဆင်းရဲပြီးတော့ဟောဒီအလုပ်တွေကိုလုပ်ခဲ့တာဒီသားဒီသမီးဒီအတွက်နဲ့စူးစမ်းရုပ်ကံခဲ့တာကအာကုသို့တရားတွေထုံးဖွဲ့ပြီးတော့ကိလေသာနှုန်တဲ့နစ်ခဲ့တာကိုပြုတ်ခဲ့တဲ့အရာကကိုနောက်ကိုလည်းမပါကိုသားကိုသမီးလည်းကိုနောက်ကိုတစုံတစ်ယောက်ကမှမလိုက်ဖေးလိုက်မှကတော့ကွာတဲ့ကောင်းကံစိုးကံပဲရှိတယ်
ပါတဲ့တော်ဟိကောင်းကံစိုးကံပဲရှိတယ်ဒုလုခဲ့တဲ့ကောင်းကံဒုနောက်ကိုပမယ်ကွာဒုလုတဲ့စိုးကံဒုနောက်ပမှာပဲဟိမကောင်းတဲ့ကံလို့ရင်မကောင်းတဲ့ကံကဒုနောက်ကိုလိုက်မှာကောင်းတဲ့ကံလို့ရင်ကောင်းတဲ့ကံကဒုနောက်ကိုလိုက်မှာမင်းနှစ်ပါးဘာလုပ်နေလဲတိုင်းမင်းနေတာယနေ့တတော်စင်နေလဲအချင်းချင်းဓာရီနဲ့ပတ်သက်ပြီးတော့ကုသိုလ်တရားတွေတိုးပွားအောင်တန်ဝေခတွေရအောင်ပြန်ပြောင်းပြီးတော့စင်ကျင်တွေးတော်လို့များအတိတရားလေးကပ်ပြီးတော့တဦးနဲ့တဦးဆွေးနွေးချမယ်ဆိုရင်တနေ့ထက်တနေ့ကုသိုလ်တွေတိုးမယ်နော်ဘယ်လိုမှမဟုတ်ပဲတာရီသမီးစီဝါရီလုပ်ငန်းကိန်းကံအကြောင်းတွေသာတွေ့တိုင်းခဏလေးကိုဓာတွေကိုအငမ်းမရပြောနေရင်ကိလေသာအကုသိုလ်တွေထပ်တိုးမှာပဲအခုမင်းနှစ်ပါးကစီစဉ်တွေကိုဇိမ်ကြပြီးဆံရမယ်အနေအထားမှာတို့ခမညာအဲ့ဒီစီစဉ်တွေကိုအာယုံမပြုတ်နိုင်ပဲနဲ့ရှေ့ရှေ့သေးသွားတဲ့ပုံကိုယ်တွေအုံမင်းလာတဲ့ပုံကိုယ်တွေကိုငယ်ရွယ်နှုတ်ပြတဲ့မင်းနှစ်ပါးကြီးပြီးတော့နှစ်ဦးသားတတိပညာလေးနဲ့ဆင်ကျင်နေတာဟာအတုယူစရာဆိုတာကိုမမေ့နဲ့နော်အဲ့တော့ပြန်ပြီးတော့ကြီးအဲ့ဒီအချိန်ကမှတို့နှစ်ဦးကဓာလေးကိုတတိထားပြီးတော့တို့အခုလိုနန်းတော်ထဲမှာနေလဲပဲဘာမှအကျိုးမများတော့ဘူးနန်းတော်ထဲမှာနေတနေ့တနေ့ဘာဖြစ်လဲမေးကာမဂုဏ်အာယုံထဲမှာလောဘတွေဖြစ်လိုက်ဒေါသတွေဖြစ်လိုက်တောကတွေဖြစ်လိုက်ပရိဒီဝါတွေတောက်လောင်လိုက်နဲ့တို့ဟေးတဲ့ကြာလေးညံ့နွမ်းနေပဲတဲ့ဟောဒီလောကထဲမှာနစ်မြုပ်ပြီးနစ်မြုပ်ရတဲ့ဒုက္ခတွေသာတို့ကြုံတော့မှာဒါကြောင့်မလို့နန်းတော်မှာနေလဲအကျိုးမများဘူးတို့မစင်ကျင်ဘူးလားစင်ပါဘူးယနေ့တော်စင်များလဲအိမ်မှာနေတဲ့အတွက်ကြောင့်မလို့အိမ်မှာဟောဒီလောကီကိစ္စနဲ့သာနေထွက်ကနေဝင်ကြိုးစားနေကြတယ်နော်အဲ့တော့နေထက်ကနေဝင်ကြိုးစားတဲ့အတွက်ကြောင့်မလို့အဲ့ဒီအကြောင်းအရာတွေကိုပြန်ပြီးနှလုံးသွင်းလို့တတိထားစင်ကျင်မှုကအနှဲငယ်လေးတောင်မပေါ်ဘူးဆိုရင်အိမ်မာနေလဲအကျိုးများမလားမများပါဘူးခေါ်ဒုက္ခပြီးဒုက္ခနေုံပဲအဲ့ဒါလေးတွေကိုအခုမင်းနှစ်ပါးတိုင်ပင်ချင်းကနေပြီးတော့အပြည့်ထွက်လာပြီနော်ဒါကြောင့်နန်းတော်နေညာငါတို့အာကျိုးကမများပြီနန်းတော်နေညာငါတို့အားကျိုးကမများပြီတို့နှစ်ပါးကွာတဲ့နန်းတော်ထဲမှာနေပြီးတော့တိုင်းပြည်အုပ်ချုပ်မင်းလုံးတွေလည်းအကျိုးမများဘူးတနေ့တနေ့ဒုနောက်ကိုပမ်းမဲ့အရာကိုပြန်ကြည့်လိုက်တော့ဟောဒီခန္ဓာကိုယ်ကြီးလည်းဒုနောက်လိုက်လာမိတော့မလိုက်ဘူးကိုယ်လောက်ကံပြုစုပေးနေရတဲ့မောင်မမိတ်တန်မိဘရမုံချင်းမှတ်ရတဲ့အာကိုပါတဲ့ဆိုတဲ့ပုံကိုယ်တွေဟောဒီသားတွေတမိတွေမွေးထုတ်ထားတဲ့ချစ်လဆိုတဲ့သားသမီးတွေတို့နောက်ကိုတစုံတစ်ယောက်မပါပါဘူးကွာတို့အဲ့ဒီအတွက်ကိုယုံကံပြီးတော့လောဘတွေဖြစ်လိုက်တာများပြီးဒေါသတွေဖြစ်ခဲ့တာများပြီးအဲ့ဒီအရာတွေကအာကိုတို့အလိုဆိုးတွေတို့နောက်ကိုတန်းစီလိုက်မှာကဒါတွေပဲရှိတယ်အဲ့ဒီလိုနဲ့အချိန်တွေကုန်ရင်တို့တွေဟောဒီနန်းတောင်တွေနေပြီးတော့ကိုယ့်ကိုယ်ကိုနစ်မြုပ်နေတာမဟုတ်လို့ဒီထဲနေသမျှအကျိုးမများဘူးစင်ကျင်နေနော်ယနေ့တော်စင်နေလဲကိုယ့်ရင်ကိုယ်နေတဲ့အတိုက်ကတန်လေးမှာအဲ့ဒီလောက်လေးစင်ကျင်နိုင်ရင်ကိုအကျိုးများလားမများလားပေါ်သွားပြီများလားဟုတ်လားအိမ်မှာကိုယ့်အိမ်မှာကိုယ်နေကြတာဒါမှမစင်ကျင်အကျိုးများတယ်ပေါ့တာရဲ့သမီးစီးပွားရေးနဲ့ပဲအချိန်ကုန်နေတယ်လေကိလေသာနှုန်ထဲမှာနှစ်ပြီးရင်နှစ်နေချာအကျိုးများပါမလားမများပါဘူးဗျာ။ဒါမြင်အကျိုးမများရင်အိမ်မှာပဲနေမလားမများပါဘူးဗျာ။ဟိုမှာတန်းပြီးအုပ်ချုပ်မင်းလုပ်တဲ့ရှင်ဘရင်နှစ်ပါးကအေးတို့နန်းတော်ထဲမှာနေတာကွာတဲ့အကျိုးမများနိုင်ဘူးတဲ့။အဲ့တော့အကျိုးများတဲ့အလုပ်ကိုတို့လုပ်ကြမယ်ဆိုပြီးတော့တိုင်ပင်ပြီးတော့ဆုံးဖြတ်တဲ့အနေထားရောက်လာတော့မယ်နော်မများပါဘူးဗျာ။ယသိဝိကယသိဝိကတရားသာဝိชาအာထုတ်သင့်လေသည်ယသေပြုကတရားသာဝိชาအာထုတ်သင့်လေပြီတို့တွေနန်းတော်ထဲမှာနေလေအကျိုးမများဘူးကွာတဲ့ကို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 ကယ်မတာလင်းဖြစ်တော့မှာမို့လို့တို့နေဘူးဟေတဲ့တိုင်းပြည်ကိုစွန့်ပြီးတော့မှာယသေပြုကြစို့သာသနာပဆိုတော့ယသေဘုရားပဲရမယ်လေယနေ့မိမိတို့ကသာသနာပလာသာသနာထွင်းလားအဲ့ဒါလို့ဆိုရင်အိမ်မှနေတာအကျိုးမများဘူးဆိုရင်ရှင်ယဟန်ပြုကတရားသာဝိชาအာထုတ်သင့်လေပြီရှင်ယဟန်ပြုကတရားသာဝိชาအာထုတ်သင့်လေပြီ
တို့ရဲ့နောက်ကိုပါမကတခြားလားတရားလားအာကုသူတရားရဲ့ကုသူတရားရဲ့နှမျိုးရှိတယ်နော်ပါယူသွားမှာတော့ကုသူတရားတွေကိုယူမဲ့ဆိုရင်အဲ့ဒီလောကစည်းစိမ်တွေကိုစွန့်ခွာနိုင်လေအကျိုးများတယ်ပဲမစွန့်ခွာနိုင်သမျှတတ်မဲ့တဲ့တဏမလျော့ဘူးနော်အဲ့ဒါကြောင့်မလို့ဟောဒီမင်းနှစ်ပါးကတန်မြင်ပြီးတော့တို့ဒီနန်းတော်စည်းစိမ်ကြီးတွေကိုစွန့်ခွာပြီးတော့တရိပ်ယတိဝိကြမေတိုင်မင်တာနော်အဲ့ဒီတိုင်မင်တာကသူတို့တွေဒီဘာကုံများအကြောင်းပြုလဲပြီးတော့တည်သွားတည်သွားတဲ့ပုံကိုယ်တွေကိုကြည့်ပြီးတော့မှစင်ကျင်တာယနေ့လည်းပဲတေသူကိုအာယုံပြုတ်ပြီးရည်စူးတဲ့ကုသိုလ်အဲ့တော့ဒီတည်တဲ့ပုံကိုယ်တွေကိုအာယုံပြုတ်ပြုတ်ပြီးတော့ရည်စူးကြတဲ့ပုံကိုယ်တွေမှလည်းပဲကိုယ့်ကိုယ်ကိုပြန်ပြီးတော့စင်ကျင်စမ်းမှာတို့လည်းပဲအသေးကနှီးလာပြီနော်အဲ့ဒီအသေးနှီးတဲ့ကြားထဲမှာကိုယ်ရင်ကိုယ်ရာကိုယ်အပေါင်းအသင်းကိုယ့်ရဲ့ဟောဒီဝင်းကျင်မှာနေရင်ထိုင်ရင်နဲ့တနေ့တနေ့ဒုလုတ်သမ ्या ကင်သမ ्या တရားစားဖို့ဝတ်ဖို့နေဖို့လောဘဒေါသကိလေသာတွေတို့ဖို့အာကုသူတွေဖုံးလွှမ်းပြီးတော့အာကောင်းစွာနဲ့ဖြည့်စည်းတဲ့အပိုင်းဟာတဲနစ်နာပါလားဆိုတာမြင်ပါစေနော်ဒါကြောင့်မလို့ယနေ့တရားစကံပွဲကိုရောက်လာကြတဲ့ပုဂ္ဂိုလ်တွေကဘာတွေရအောင်ကြိုးစားဖို့ကိုယ်တို့တရားတွေရအောင်ကြိုးစားမယ်ဆိုပြီးတော့ကိုယ်ရင်ကိုယ်ရာကဆုံးဖြတ်ပြီးတော့အိယာလေးတွေပိုက်ကိုယ့်ရဲ့အထုပ်လေးတွေပိုက်ပြီးလာကြတယ်ပေါ့နော်အခုလဲယသိနှစ်ပါးသူတို့တွေသည်ဟောဒီတိုင်းပြည်ကိုစွန့်လွတ်ပြီးတော့ဝင်မယ်ဆိုပြီးတော့ယသိပြုတ်ဖို့မဆုံးဖြတ်ဘူးလားအဲ့တော့မှသူတို့တွေသည်ယသိပြုတ်ချပြီပေါ့နော်ယသိပြုတ်တဲ့အခါမှာတော်တဲ့မှာသွားပြီးတော့တိုင်းပြည်စွန့်လွတ်ပြီးယသိပြုကြပြီယနေ့မိမိတို့လည်းပဲရှင်ဟန်ဝတ်တဲ့ပုဂ္ဂိုလ်တွေကလည်းရှင်ဟန်အာယုံပြုယောဂီဘွားနေတဲ့ပုဂ္ဂိုလ်လည်းယောဂီဘွားအာယုံပြုကိုယ်ရင်ကိုယ်ရာကစွန့်ပြီးတော့မှလာခဲ့ကြတယ်အဲ့ဒီလာကြတဲ့နေရာမှာအသုံးဆောင်ပစ္စည်းနေနဲ့ကိုယ်အိယာလေးတွေကိုယ့်ရဲ့ဝတ်စားတွေဝတ်စားတွေကျန်းနာတွေမှန်သမျှကိုတော့အဲ့ဒီစကံပွဲမှာတာဝန်ယူထားကြတဲ့စကံပွဲမှာရှိနေကြတယ်။ဒီစကံပွဲကြီးကိုဖွင့်လှစ်ပေးတယ်ဆရာတော်ဘုရားနဲ့တကွာကျောင်းတိုင်မှာရှိတဲ့တန်ဃာတော်ဆင်မြတ်ဝေယဝစ္စအဖွဲ့လူရှင်တွေကအားလုံးသောယောဂီတွေအတွက်ကိုတာဝန်ယူမထားဘူးလား။မှန်ပါပါဘုရား။စားစရာတောက်စရာနေစရာကိုအားလုံးတာဝန်ယူထားပါလေ။ဟိုယတိဒီမှာကတော့တောထွက်ပြီးတော့ကိုဆုံးကိုခံစားရမှာ။မိမိတို့မှာကိုဆုံးကိုခံစားရလား။ထက်ပြီးသားအစဉ်တင်စားယုံပဲနော်ဘာမှကိုပူပင်ကြောင်းကြစရာကိုမရှိဘူးအခုပြည့်ပြည့်စုံစုံနဲ့လည်းပဲဒီမှာပြည့်ဖြည့်ပေးထားတယ်ဟိုမှာယသိနှစ်ပါးစွန့်ခံစားကြတယ်သို့တို့ခမညာအဲ့ဒီလိုစားကြတဲ့အချိန်ခါမှာရတာလေးတွေကိုသို့တို့မှာမြတ်တပြီးတော့သုံးဆောင်ရင်းနဲ့တနေ့မှာစားနေတဲ့အစာဟာတာလေးမှာစားလေးပါလာတော့အဲ့ဒီစားလေးကိုတပားကတိမ့်ထားတယ်။နောက်နေ့မြန်တကယ်လို့မပါလာခဲ့ရင်ဆိုပြီးတော့ပေါ့နော်။သမင်းလေးနဲ့စားလေးတို့စားရင်အရသာမရှိဘူးလား။ရှိပါရဲ့။သမင်းတက်တက်စားတာနဲ့စားလေးထည့်စားတာဘယ်ဟာကောင်။အဲ့တော့စားလေးတစ်ပုံရတာနဲ့အဲ့ဒီစားလေးကိုတိမ့်ထားလိုက်တယ်။နောက်နေ့စွန့်ကန်ကြွတယ်စွန့်ကန်ကြွတယ်အဲ့ဒီချိန်ကမှရတာလေးတွေနဲ့စားရင်စားရင်ကတနေ့စွန့်ရလာတဲ့အချိန်ကမှစားမပါတော့အဲ့ဒီစားလေးသွားယူလာတယ်ယူလာတဲ့အခါမှကွန်းနာတပားကတွေ့တော့ဒါဘာလုပ်ထားလဲပထမတော့ငါရခဲ့တဲ့ဟာလေး तू တင်းထားတာအခုလိုအစင်မပြေတဲ့အခါစားဖို့ဟောအဲ့တော့သူ့မှာကဒီအဟာရပေါ်မှာယသတနာလေးဂိမ့်မဂိမ့်ယတတနာလေးကိမ့်နေအခုလဲတရောစင်းတွေကကိုယ့်အိမ်ရပါလာတဲ့ဟာတွေကုန်ပြီဆိုလှမ်းမမာဘူးလားမှားတယ်လားဒီမှာကြွေးတာမလုံလောက်ဘူးလားမပြည့်စုံလို့လားအေးမြတ်တမှုပြည့်စုံမှုတွေရှိတော်လဲပဲတရောစင်းမြတ်ကကိုယ်ခန့်ကိုယ်ကြကြနာနာအိုးအစင်သင့်နေပဲထပ်လောင်းထပ်လောင်းပြီးတော့ဒီမှာစားပြီးဟိုမှာလဲထပ်မစားဘူးလားအလုပ်ဖို့လာကြတာလေကွန်းနစားလေးတစ်ခုကိုခြံထားတဲ့အတွက်ကြောင့်မလို့ကွန်းနတပားကနေပြီးတော့တို့တွေကွာတဲ့တိုင်းကြီးပြည်ကြီးတောင်မှစွန့်ခဲ့တာ
ဒီစားလေးကြမှာမစွန့်နိုင်ဘူးလားတတိပေးတယ်နော်အခုလေသတော်စင်မြတ်ကကိုအိုးကိုရင်ကိုမစွန့်ခဲ့ဘူးလားအိမ်မှာရှိခဲ့တဲ့အရာတွေတဲ့စာရင်တို့ဘလောက်ပဲစိန်ကြအောင်နေရနေရစခန်းသွားရင်တော့ဖြစ်တယ်လို့နေရလိမ့်မယ်ကျုံတယ်လို့စားရလိမ့်မယ်အဲ့ဒီအတွက်ကိုငါတို့တွေသည်၁၀ရက်တန်ခံနိုင်ရင်၁၀ရက်သွားမယ်တလတန်ခံနိုင်ရင်တလသွားမယ်ရက်တရတန်ခံနိုင်ရင်ရက်တရသွားမယ်လို့အိမ်ကထွက်တဲ့ကဆုံးဖြတ်ချက်ပါလားအဲ့ဒီဆုံးဖြတ်ချက်ပါတယ်ဆိုရင်အိမ်လည်းပြန်မမာတော့ဘူးဟုတ်လားပန်ပုံးမှုတွေရဲ့အထောက်ပံ့တွေကိုလည်းထပ်ပြီးတော့မယူတော့ဘူးကျွေးသမျှလေးနဲ့ရောင်ရဲတင့်တယ်ပြီးတော့ငါတို့နေမယ်မခံနိုင်တဲ့နေ့ငါတို့ပြန်မယ်ခံနိုင်သမျှတော့ခံမယ်ပေါ့အဲ့ဒီတတိလေးတော့မရှိဘူးလားတရားမှမရှိပါဘူးစီလာဥမာစားတဲ့ပုံလေးကိုတိမ့်ထားတယ်အဲ့ဒီတိမ့်ထားတဲ့အတွက်ကြောင့်မလို့သတိပေးလိုက်တယ်တိုင်ကားပြီးွာတိုင်ကားပြီးွာစွန့်ခဲ့ကဒုဟာယသိပြုလာတာဒုဟာယသိပြုလာတာတိုင်ကားပြီးွာတိုင်ကားပြီးွာစွန့်ခဲ့ကဒုဟာယသိပြုခဲ့တာအေးတဲ့တို့တွေအမတန်ကိုပြည့်စုံစီပင်မာတဲ့ကာမဂုဏ်အာယုန်လေးမန္တမြလူတိုင်းရတဲ့ဟောဒီတိုင်းကြီးပြည်ကြီးနန်းတော်ကြီးတော်တို့စွန့်ခဲ့တာအဲ့ဒါလောက်ထိစွန့်နိုင်တဲ့စွမ်းအားတတ္တိရှိခဲ့ပါတော့လည်းပဲဒီစားလေးကြမှာဘာလို့မစွန့်နိုင်လဲတတိပေးတယ်နော်ယနေ့သတော်စင်များလည်းပဲတို့တွေသည်အိမ်မနေရတာဩကာမဂုဏ်အာယုန်လေးတဲထူပြောတာပဲရထားတဲ့သာသနာတော်စုံတဲ့ဘဝလေးဟာအဖို့တန်တဲ့တက်တန်းကလည်းဘာမှမကြံတော့ဘူးဒါကြောင့်မလို့ရတဲ့အခွင့်အရေးလေးကိုဟေးအကျိုးရှိရှိနဲ့အသုံးချမယ်ဆိုပြီးတော့စွန့်ပြီးလာကြတဲ့သူတို့စင်နေနော်အဲ့ဒါလေးကိုဒါလေးနဲ့ကျွေးတာဒါကမမြတ်တာလို့နောက်ထပ်အာယုံလေးပြုတ်နေတယ်ဆိုရင်အဲ့ဒီအရာလေးကိုမစွန့်နိုင်ရင်ရမလားစဉ်းစားနော်ရပါမလားဒါမြင်ရင်တို့တွေရသမျှနဲ့ရောင်ရဲတင့်တယ်ပြီးတော့ကြိုးစားမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုမခိုင်သမျှရှိမတတ်ပါဘူးခိုင်အောင်တော့ကြိုးစားရမယ်အခုမင်းနှစ်ပါးကနေဖြစ်လာတဲ့ယသိနှစ်ဦးတဦးကအခုလိုခြံထားလိုက်တာလေးကိုဟောတဦးကတတိပေးပြီနော်ဘာမှအဖိုးမတန်တဲ့အရာလေးကိုဘာလို့များတလောက်တွေ့နေတာလဲတို့ဒီထက်အဖိုးတန်တဲ့အရာတွေတောင်မှအလုံးစွန့်ခဲ့တာအခုလေဒီရောက်လာပြီဆိုတို့တွေသည်ထားတယ်လို့နေရမယ်ကျွေးတယ်လို့စားရမယ်အဲ့ဒီခြံကိုတို့ခံနိုင်ဖို့အတွက်ဒီတရားကောင်းတွေကိုရအောင်ကြိုးစားမယ်ဆိုတဲ့ထက်တန်တဲ့တရားတရားဆုံးဖြတ်ခြင်းနဲ့လာပြီးကာမဩဒါလေးကိုကိုကမစွန့်နိုင်လို့ဟိုဝါမာတရားမှာဟိုဝါချန်တရားချန်အဲ့ဒါလေးတွေလုံနေသမျှတော့အဲ့ဒီပုဂ္ဂိုလ်ဆုံးဖြတ်ချက်ခိုင်းလားမှန်ပါဗျာယောဂီတွေတရားဓမ္မအားထုတ်တယ်ဆိုတာဆုံးဖြတ်ချက်ခိုင်းမနော်မှန်ပါဗျာယနေ့ဒီကိုလာတာကဘာရှာဖို့တို့အသက်မွေးဝမ်းကြောင်းရှာဖို့လားမှန်ပါဗျာထပ်ပြီးတော့တတိပေးလိုက်တဲ့သက်မွေးရှာငါနေထိုင်ကသက်မွေးရှာငါကြောက်လို့သာတို့ဟာယသိဝိတ္တမဟုတ်ပြီသက်မွေးရှာငါကြောက်လို့သာတို့ဟာယသိဝိတ္တမဟုတ်ပြီတို့လာတာကိုကကွာတဲ့အခုလိုတိုင်းပြည်ကြီးစွန့်ပြီးတော့လာခဲ့တာယသိဝိခဲ့တာအသက်မွေးဝမ်းကြောင်ရှာရမှာကြောက်လို့မဟုတ်ပါဘူးဟုတ်သလားဟေ့စားဖို့ရှာရမှာကြောက်လို့ဝတ်ဖို့ရှာမှာကြောက်လို့နေဖို့ရှာမှာကြောက်လို့လာခဲ့တာမဟုတ်ဘူးအသက်မွေးဝမ်းကြောင်အတွက်ကိုငါတို့မလုံနိုင်လို့လာတာကဟုတ်သလားတိုင်းရေးပြည်ရေးကိစ္စတွေကိုလည်းပဲမိမိတို့တွေကစိတ်တိုင်းကြစီမံလို့ရတယ်စည်းစိမ်ဥစ္စာတွေကလည်းအပြည့်လူတိုင်းတတိုင်းရတယ်ဘာမှပူပန်ကြောင်းကြကြမရှိဘူးအခုယသိလဝိတ္တဆိုတာကကိုယ့်ရဲ့တန်တန်မှာကိုယ့်နောက်ကိုပါမဲ့ကောင်းကံတွေကိုလာစုတာနော်အဲ့ဒီကောင်းတဲ့ကံကောင်းတဲ့ကံတွေကိုစုဖို့လာခဲ့တာဖြစ်တဲ့အတွက်အတ္တမွေးဝမ်းကြောင်းတို့လာရှာတာမဟုတ်ဘူးဒီအတ္တမွေးဝမ်းကြောင်းကိုရှာရမှာကြောက်လို့လာဝတ်တာလည်းမဟုတ်ဘူးအဲ့ဒါလေးကိုသတိပေးတယ်နော်ကဲယနေ့သတော်စင်ဒီမှာလဲစားစရာမရှိလို့လာဝတ်တာမဟုတ်နေစရာမရှိလို့လာဝတ်တာလည်းမဟုတ်
တရားလာဝင်ကြတဲ့ပုံကိုယ်ကြီးစားရစားစရာမရှိဝစ်စရာမရှိနေစရာမရှိလို့လာတာလေမဟုတ်ဘူးဘာလို့ခြင်းလို့အေးတရားလူခြင်းလို့ခန္ဓာကြီးကလည်းတဖြည်းဖြည်းနဲ့တက်တန်းတွေကတဖြည်းဖြည်းရော့မလာဘူးလားမလာပါဘူးခင်ဗျသေဖို့သေဖို့နေလာခဲ့ပြီသေသူကိုအာယုံပြုတ်ပြီးတော့သူသည်ရှင်းစင်းကလာလောက်ကန်ကျွေးသည်များတစုံတယောက်သူ့နောက်ကိုမပါသူချစ်လာပါတယ်ဆိုတဲ့ငါသည်ပင်သူ့နောက်ကိုမလိုက်နိုင်တက္ကမကြီးကဒါပြန်ဆင်ခြင်ပေါ့ကျန်တဲ့ပုံကိုယ်လေးကလည်းအတိလေးကပ်ပြီးတော့တရိထားမယ်ဆိုရင်ကိုလှုပ်တင်လှုပ်ထိုက်တဲ့အလုတ်ဟာဘာလှုပ်ရမယ်ဆိုတာမပေါ်ဘူးလားပေါ်ပါရဲ့ဗျာ။ဘုမကဆုံးဖြတ်ချက်ချပြီးတော့အားလုံးကိုစွန့်ကြောခိုင်းပြီးတော့မှယသိဝတ်တယ်။အဲ့ဒါလေးကိုပြန်ပြီးတော့မှစားလေးတထုပ်ခြံပြီးတာလေးတတိပေးနေတာတို့တန်းကြီးပြီးစွန့်ခဲ့တာကွာ။ဒါလေးကြမှာဘာလို့မင်းနေသေးတယ်လဲ။ဘာမှတန်ဖိုးမရှိတဲ့အရာလေးကိုဘာကြောင့်ကြောက်ကြပူပန်ပြီးတော့တွေ့တန်နေတာလဲ။တို့လာရကအတံမွေးဝမ်းကြောင့်ကိုရှာရမှာကြောက်လို့လာတာမဟုတ်ဘူးယသိဝစ်တယ်ဝစ်တယ်ဆိုတာဟိအတံမွေးဝမ်းကြောင့်ရှာမှာကြောက်လို့လာတာလားမဟုတ်ပါဘူးဗျာအခုယဟန်ပြုလာတာလည်းပဲစားဖို့ဝစ်ဖို့နေဖို့ကိုဟိအနေချောင်းလို့ဝစ်ထားလည်းမဟုတ်ပါဒီမှာလာပြီးတော့တရားဝင်တဲ့ပုံကိုယ်တွေကလည်းပဲအစားကြောင့်အနေချောင်းလို့ဝစ်ထားလည်းမဟုတ်ပါဘာလို့ခြင်းလို့တို့ဒါမြင့်တရားလိုခြင်းတဲ့ဆိုရင်ကို့မှာကနောင်ဖွဲ့လာမဲ့အရာတွေကိုဖြတ်နိုင်တဲ့တတိတော်ရှိရမယ်နော်။စင်ကျင်တဲ့ညံလေးကမကိမ့်တင်ဘူးလား။အဲ့ဒါကိုအလိုလိုက်နေသမျှတော့တို့ဆုံးဖြတ်ချက်လိုသေးတယ်။ဟုတ်လားဟိ။ဒီလိုဆိုတော့သူကနေပြီးတော့အခုလိုလေးပြောတော့ဟိုလည်းတတိဝင်သွားပြီ။ဩငါတို့လာခဲ့တာကဓာရီပေါ်မှာတွေ့တာတတ်မဲ့ဖို့မဟုတ်ဘူး။အသက်မွေးဝမ်းကြောင့်ရှာမှကြောက်လို့မဟုတ်ဘူး။ဟောဒီကိလေသာတရားတွေရဲ့ပူလောင်မှုအောက်ကနေငြိမ်းအောင်တို့ကြိုးစားဖို့လာတာပဲဒါတောင်မှသူတို့တွေသည်ယသိဝစ်ပြီးတော့မှတောထဲမှာသွားပြီးတော့နေတဲ့အခိုက်တန့်လေးတရားတော်အာမထုတ်ရသေးဘူးဖြစ်နေကြတာနော်ကဲတရားအာထုတ်ဖို့အရှင်ယူနေတဲ့အချိန်မှာတော့မှသူတို့ရဲ့စင်ကျင်နှလုံးသွင်းပြီးတတိကတ်မှုလေးဟာအတူယူစရာပါယနေ့တော်စင်လေးကတရားအာထုတ်နေကြတဲ့ပုဂ္ဂိုလ်တွေဟိုမှာကတရားအားထုတ်ဖို့စတဲ့အချိန်လေးပဲရှိသေးတယ်ဒီမှာကတရားအားထုတ်လို့ဘယ်နှရက်48ရက်စွာမကြည့်လားကြည်လားအဲ့ဒီ48ရက်လုံးမှလည်းစားပြီးရင်အခန်းထဲမှာဝိုင်းဖွဲ့စားသေးလားကျွတ်စီတော့မလုံနဲ့ပေါ့နော်တတိစားစီကျင်တာပါဘာဖြစ်လို့လဲပြီးတော့ကို့မှာကဟောဒီဝမ်းလေးတဝမ်းဝအောင်လို့အဟာရတွေကိုမျှတအောင်ပံ့ပိုးထားတယ်အော်ဒါလေးတွေကိုငါတို့မျှတပြီးရင်တရားပီတရားတရားပီတရားလုံးသွင်းမယ်ဟိအဲ့ဒါကိုအဲ့လိုမဟုတ်ဘဲနဲ့ဒီမှာစပြီးရင်တို့ဟိဘယ်ခန်းသွားပြီးတော့ဝိုင်းဖွဲ့မယ်ဘယ်ခန်းသွားလိုက်အောင်မယ်ဆိုရင်အဲ့ဒီပုံကိုယ်လေးကိုယ့်ရဲ့လာရင်းရည်ရွယ်ချက်လေးပျောက်မယ်နော်ယတတဏအပေါ်မှာအလိုလိုက်ရင်လည်းပဲတဏကိုပဲဆိုတဲ့အတိုင်းပယ်နိုင်ပါမလားမပယ်နိုင်တာကတတိလွတ်နေလို့ပါကိုယ့်ရဲ့ဆုံးဖြတ်ချက်လေးတွေကလည်းအားကောင်းတာလားညော့နေတာလားတလောက်ရက်ရှိစ조사ဖို့လာကြတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ကြောင့်မလို့ရှေ့ရှေ့သေးသွားတဲ့ပုံကိုယ်တွေဘာရလို့သေးတာတို့လည်းခန္ဓာရတဲ့အတွက်နေရမှာလားသေရမှာလားသေသူတွေအလုံးကိုကြည့်လိုက်စမ်းမှာတို့ရဲ့နောက်ကိုဘာမြန်ပါတော့ဆရာထားတဲ့ဥစ္စာပစ္စည်းလည်းမပါဘူးတွေ့တာချစ်ခင်တဲ့သာသမီဇနီးမယားတွေလည်းမပါဘူးသူ့နောက်ကိုပါသွားတာကသူလုပ်ခဲ့တဲ့အကုသိုလ်ကံရှိရင်သူ့နောက်ကိုအကုသိုလ်ကံလိုက်မှာပဲသူလုတ်ခဲ့တဲ့ကုသိုလ်ကံရှိရင်သူ့တော့ကိုကုသိုလ်ကံကလိုက်မှာပဲအဲ့တော့ကြောင့်မလို့ကောင်းကံစိုးကံသာလိုက်တယ်ခုနောက်ကိုပါတခုမှတစုံတယောက်မပါဘူးဟိဟောဒီအိုးအိမ်တိုက်တာစီးပွားတွေလည်းပဲပါတခုမှမပါဘူးအဲ့ဒါလေးတွေကိုတရိပ်ချပြီးတော့တို့ဒီမှာနေလို့ကတော့အကျိုးမများဘူးတောထွက်ကြမယ်ဆိုပြီးယသိဝိပီတောထွက်ခါမှဒါလေးအတွက်နဲ့ပြန်တွေ့တာလေးကိုတတိပေးလိုက်တာလည်းပဲအတူယူစရာနော်ဒီနေ့မိမိတို့ဘက်ကလည်းပဲဒါလေးတွေကိုတတိထားဆင်ခြင်းပဲဆိုရင်သွားရလမ်းမဖြောင်းလားဖြောင်းမလားအလို့ဆိုရင်တို့နှစ်ပါးกว่าတဲ့အခုလူမျိုးတွေ့တာနေမယ်ဆိုရင်ဒါလေးတောင်မှမပင်နိုင်ရင်တို့သွားရမယ်လမ်းဖြောင်းမှာမဟုတ်ဘူးกว่าအခုတို့နှစ်ယောက်လမ်းလာပြီးတော့စုံနေကြတယ်အဲ့ဒီစုံနေကြပြီးတော့အခုလူအတူနေတာတကယ်တမ်းပြန်ကြည့်လိုက်တော့လောကထဲမှာလည်းပဲတယောက်နဲ့တယောက်မခွင့်နိုင်လို့အတူနေကြတာဟုတ်လားဟိအခုလည်းပဲလာပြီးတော့တဲ့မှာနှစ်ပါးလာပြီးစုံမြန်နေတဲ့တို့မခွင့်နိုင်ပဲတခုတည်းတည်းနေနေဦးမယ်ဆိုရင်ဒါလည်းမသင့်သေးဘူးကွာဆင်ကျင်တာနော်အခုလည်းတော်စင်နေမှာကတရားလာအထောက်ကြတယ်တယောက်ထဲနေရင်တစိမ့်ပဲနော်နှစ်ယောက်နေလိုက်ချမ်းတဲ့ဇာကကပြောတော့မှာ
ခင်မင်တွေ့တာတက်မဲ့မှုတွေကပူကြီးလာလိမ့်မယ်။ဒါကြောင့်မလို့နေတဲ့နေရာမှာလူထဲမှာနေသလိုလောကထဲမှာနေသလိုကိုအိုးကိတ်မှာနေသလိုမျိုးနေနေမဲ့ဆိုရင်တရားရပါမလားဟေ့။အဲ့ဒါကြောင့်မလို့အတူတကွာနေထိုင်ကအများနှင်းပတူနေကြထူပမထူပြီအတူတကွာနေထိုင်ကအများနှင်းပတူနေကြထူပမထူပြီဒါကဘာကိုတတိပေးလိုက်လဲမေးတော့အခုစားလေးကိုအကြောင်းပြုပြီးတော့မှအတိတန်ဝေကတွေခြားတော်တိုးသွားတယ်နော်အခုလည်းပဲတို့တပူတို့တွေ့နေကွာတဲ့ဒီထဲမှာအတူနေပြီးတော့နေနေကြတာအဲ့ဒီလိုအတူနေနေကြတာဘာမှမထူပါဘူးကွာတဲ့လောကထဲမှာတို့အိုးအိမ်နဲ့နေသလိုပါပဲတအူးနဲ့တအူးမခွဲနိုင်လို့တွေ့တာနေတဲ့အနေမျိုးနဲ့နေနေကြရင်လောကထဲမှာလာပြီးတော့တို့တရားအထုတ်မယ်ဆိုပြီးလာကြတာဟာဟိုအိုးအိမ်မှာနေတာနဲ့နန်းတော်ထဲမှာနေတာနဲ့မောင်မမိတ်တန်မိဖုရားတွေနဲ့နေတာနဲ့အတူတူပါပဲကွာတဲ့မထူပါဘူးတဲ့အဲ့ဒီလိုမထူးတဲ့အတွက်ကြောင့်မလို့တို့ဒီလိုနေလို့မဖြစ်ဘူးဆိုတော့ဆုံးဖြတ်ချက်လေးတခုမတက်လာဘူးလားတက်ပါပါဘုရားအခုတတော်စင်နေလည်းပဲကိုကဘုန်းကြီးများနေနေကတော့တခန်းကိုတယောက်ချင်းထားချင်တာပေါ့နော်ထားလို့မဖြစ်လို့သာနော်အကျယ်ကြီးဆိုရင်လည်းပဲဖြစ်တာပေါ့အခုတရားအထုတ်လို့တဲ့ပုဂ္ဂိုလ်ကသူကလည်းအထုတ်ခြင်းနဲ့သူကလည်းအထုတ်ခြင်းနဲ့အထုတ်တဲ့ပုဂ္ဂိုလ်တွေကိုငဲ့ညာပြီးတော့လည်းပဲနေရာကမပေးနိုင်ဘူးမပေးနိုင်တဲ့အတွက်ကြောင့်တခန်းမှာ၂ယောက်ဖြစ်စေ၃ယောက်ဖြစ်စေဒီလိုကောမထားရဘူးလားမထားပါဘူးအဲ့လိုထားရတာကိုကကိုကအများနဲ့နေတယ်ဆိုပင်နဲ့ကိုယ်စိတ်လေးနဲ့ကိုအတိလေးကတ်မယ်ဆိုရင်တော့အပြင်းမှနေတယ်လို့မျိုးဟုတ်သေးလားဟိမဟုတ်ပါဘူးအေးအပြင်းမှနေတာလူမျိုးကိုကကိုခန်းထဲမှာနေတဲ့ပုံကိုအချင်းချင်းပြောကြဆိုကြခင်မင်မှုတွေပို့ပြီးအကောင်းကြတွေ့တာမှုတွေအကောင်းကြတယောက်နဲ့တယောက်ရေးစားတော့ပြီးရင်လည်းအဲ့ဒီမှာဝိုင်းဖွဲ့ပြီးတော့စားကြတောက်ကြအဲ့လိုနေရင်လည်းပဲဒီမှာလာတာဒီကိုအိုးကိုအိမ်မှာနေတာနဲ့ဘာထူးလဲအမြင့်တို့ဘာကြောင့်တရားမရလဲဆိုတာပေါ်တယ်နော်ဒါလိုမျိုးတွေနေကြထိုင်ကြရင်အစင်မပြေပါလားဆိုတာလေးတစ်ချက်ကိုသတိရသွားတယ်အဲ့လိုသတိရသွားတဲ့အတွက်ကြောင့်မလို့တို့ဒီလိုနေလို့မဖြစ်ဘူးအပြင်းမှနေတယ်လို့မျိုးကိုတို့တွေကဟာဒီတယောက်ချင်းတယောက်ချင်းနဲ့ထွက်လာခဲ့တဲ့နေရာမှာအခုလိုတပူတွင်းနဲ့နေရင်နန်းတော်ထဲမှာနေသလိုပါပဲကိုယ်ရင်ကိုယ်ရာမှာနေသလိုပါပဲလူမှုဝန်းကျင်ထဲမှာနေသလိုပဲထုကိုမထုပါဘူးကွာဆိုတဲ့အဲ့ဒီဆုံးဖြတ်ချက်လေးကလေယနေ့သတော်စင်မြတ်ကမှတ်မှတ်သားသားရှိပါစေနော်ကိုလာတာကိုကကိုယ်ရင်ကကိုလာခဲ့တာတယောက်ချင်းလာခဲ့ကြတယ်ဒီရောက်တဲ့အခါကျတော့မဖြစ်လို့ပူထားလိုက်တာတန်ရောစင်ဖြစ်မနေချနဲ့ဟုတ်လားဖြစ်ကောဖြစ်လားစတဲ့ရက်မသိလို့မဖြစ်ပါဘူးစနှစ်ရက်လည်းမသိလို့မဖြစ်သေးဘူးအခုရက်လေးကြာလာတော့တန်ရောစင်လေးတွေမတွေ့ဘူးလားဒီကောင်းနေတော့အဲ့ဒီလိုတွေ့မှဆိုလို့ဟောနှစ်ပါးကဆုံးဖြတ်တယ်တို့ဒီလိုနေလို့မဖြစ်ဘူးကွာတဲ့အဲ့ဒါကြောင့်မလို့တပူးတွေနေမဲ့အနေမျိုးကနေပြီးတို့တွေကိုကိုကိုစောင့်ရှောက်နိုင်အောင်ထိုးကြောင့်တို့ဟာခွဲ၍သာတပါစီသာနေသင့်သည်ထိုကြောင့်တို့ဟာခွဲ၍သာတပါစီသာနေသင့်သည်ထိုကြောင့်တို့ဟာခွဲ၍သာတပါစီသာနေသင့်သည်မင်းနှစ်ပါတိုင်ပင်တော့ကလည်းပဲတကယ်ကိုပဲတတိပညာလေးတွေဆင်ခြင်မှုအကောင်းလေအခုယသေဘဝရောက်တော့လည်းပဲတစ်ချက်လေးတတိလွတ်တာကိုတဘာကပြုပြင်ပေးတယ်နော်အခုလို့တို့နေနေရင်လည်းပဲတပူးတွဲတွဲနဲ့ဟောဒီခင်မင်မှုတွေကိုပြန်ဖြစ်ကြအောင်ပါပဲတန်တရာကျင်လေတဲ့ကျင်လေတဲ့ဆိုတာဟာပြန်ကြည့်လိုက်တော့ဘသူလက်ချက်လည်းမရင်တဏှာလက်ချက်ဟောဒီခင်မင်တွဲတာကမိသားစုချင်းလည်းပဲဘသူကခြိနှောင်တဏှာပဲအပေါင်းသိမိတ်ဆွေကြားတဲ့ကယုံမထွက်နိုင်တာလေဘသူခြိနှောင်တာတန်တရာနွန်တဲ့ကယုံမတက်နိုင်တာလေတဏှာခြိနှောင်တာအေးအခုစားလေးကိုတထုပ်လေးကိုရတာကိုပြန်ပြီးတော့မှနောက်နေ့စားအတွက်ခြံတာလေးပဲသူလေသူ့ကိုတို့ကဖြတ်ဖို့လာတာနော်အဲ့ဒါလေးကိုပြန်တွင်နေသမျှတော့တဏှာလာရင်ဥပါဒဏ်ကလာမှာပဲ
အဲ့တော့အဲ့ဒီစားထုတ်လေးဆွဲတော့ तू မသိမ့်ထားဘူးလားကံကောမမြောက်ဘူးလားဣတနာလက်ချက်နဲ့တင်ဟောဒီတန်တရာထဲမှာတို့တွေကွာတဲ့ဒုက္ခတွေဆုံးဖွဲ့ရမရှိအောင်ကိုပြန်ပြန်ပြီးရနေတာဟာဒီတနာပါပဲအဲ့တော့နှစ်ဦးနေပြန်ရင်လည်းနှစ်ဦးတန်ရောစဉ်ဖြစ်အောင်ပါလေကဲတန်ရောစဉ်မဖြစ်အောင်လို့ဒီတနာကိုပယ်နိုင်အောင်ကိုယ်တန်တန်မှာအခုလိုတရားအမထုတ်သေးပဲနဲ့နှစ်ဦးသားနေနေရတဲ့အကြောင်းလေးကိုထောက်ပြီးတော့မှတို့ဒီလိုနေလို့မဖြစ်ဘူးတပားစီခွဲနေမယ်အခုတတော်စင်များကိုတော့ဟေးအခန်းလေးတွေမှာထားခဲ့တာကတခန်းချင်းမှာတယောက်စီမထားနိုင်တဲ့အတွက်နှစ်ယောက်သုံးအောင်ထားလဲပဲတယောက်စီနေတတ်အောင်ကြိုးစားနော်တယောက်စီနေတယ်ဆိုတာကိုပြောခဲ့ဘူးပါတယ်တတော်စင်များတယောက်စီတယောက်စီကိုယ့်ဘာသာကိုအဖော်လေးနဲ့မနေရအောင်အဖော်ကင်းပြီးနေနိုင်အောင်ကကိုယ်စိတ်လေးကိုစောင့်ရှောက်ရမယ်နော်ယနေ့တယောက်ထဲတော့နေမယ်ပေါ့တယောက်တည်းနေမဲ့တခန်းထဲမှာထားမယ်အဲ့ဒါပြင်မဲ့သူကအာယုံမှန်သမျှအပေါ်မှာမလွတ်အောင်တိမ့်ပိုက်နေရင်အဲ့ဒီပုံကောမှာကိလေသာအဖော်ကြီးဆီသွားပြီဟုတ်လားဟေ့ယနေ့တော်စင်များကိုအဖော်အပေါင်းနဲ့မနေနဲ့ဆိုတဲ့တစ်ချက်လေးသည်ဘာအဖော်လဲမေးရင်ကိလေသာအဖော်ဘာအဖော်လဲခုနယသိနှစ်ပါးအနေနဲ့ကတော့သူတို့တွေကတရားအထုတ်ဖို့စိုင်းပြင်းနေတာပဲရှိသေးတော့တရားအမထုတ်ခင်မှာကိုသူတို့ဘက်ကနေပြီးဒီတွေ့တာမှုတွေကိုဖြတ်နိုင်အောင်အမျိုးမျိုးစဉ်းစားတာနော်တိုင်းကြီးပြည်ကြီးကိုလည်းသူတို့မစွန့်ခဲ့ဘူးလားအဲ့ဒါကရှေ့ရှေ့သေသွားတဲ့ပုံကူတွေကိုကြည့်ပြီးတော့မှသူတို့တွေနောက်ကိုတစုံတစ်ယောက်လည်းမလိုက်ဘူးငါတို့သေရင်လည်းပဲငါတို့ရဲ့ချံရံထတဲ့မှုမှချံရံပရိသတ်တွေအော်ဒီမိဖုရားမောင်မမိတ်တန်တွေသားတွေသမီးတွေငါတို့နောက်ကိုတယောက်မှလိုက်မှာမဟုတ်ဘူးဒီထဲမှာနေပြီးငါတို့ပင်မဆင်းရဲ့ဒုက္ခတွေကြည့်ပြီးတော့နစ်မွန်သွားရင်ကိုယ့်ကိုယ်ကိုရှုံးနေအဲ့ဒါမျိုးမဖြစ်ရအောင်လို့တို့ဘာလုပ်ရမလဲဆိုတာကိုတိုင်းပြည်စွန့်ဖို့အထိဆုံးဖြတ်တယ်နော်အဲ့ဒီပုံမှာတွေ့တာတဲ့တဏ္ဍမဖြတ်နိုင်ခဲ့ဘူးလားတရားအထုတ်ပြီလားမေးတော့အာမထုတ်သေးဘူးတတိထဆင်ကျင်ပြီးတော့ဆုံးဖြတ်ချက်လေးပြန်မနိုင်ချနေတာနော်အဲ့ဒီဆုံးဖြတ်ချက်လေးပြန်ချပြီးတော့တို့တွေကွာတဲ့ဟာဒီအိုးအိမ်နဲ့နေလို့မဖြစ်တော့ဘူးယသိဝိပြီးတော့တောထဲမှာသွားနေချမယ်ဆိုနှစ်ပါးသာဆုံးဖြတ်ပြီးတော့ဓာကြီးစွန့်ပြီးသွားနေလိုက်တော့တိုင်းပြည်ပေါ်မှာစွန့်ပြစ်တဲ့တဏှာကပယ်နိုင်ပြီနော်ကဲဒီလိုနဲ့စမ်းစွန့်ကန်စားတော့ရင်ကနေပြီးတော့တနေ့ရလဲစားလေးတစ်ထုပ်ကိုသိမ့်မိတာဘသူလက်ချက်နောက်နေ့ဓာလေးမြန်မရခဲ့ရင်ဆိုတာနော်အဲ့ဒီပေါ်မှာတက်မဲ့တာတဏှာစွဲလန်းတာဥပါဒံသိမ့်လိုက်တာကကံကမ္မဘဝပစ္စယပါတ္တိသာဘုရားအမြင့်ဒုက္ခနဲ့တွေ့တွေ့နေတာသူ့လက်ချဲဆိုတာငင်းရငင်းစရာမလိုဘူးနော်အဲ့ဒါလေးကိုနောက်နေ့နောက်နေ့ဒီမှာတော့ဟေးရသေးတော့အစဉ်ပြေတယ်မရတဲ့တနေ့ကျမှစားတော့လေးသွားထုတ်လာတာကိုအဲ့တော့မြင်တဲ့တပားကနေပြီးတော့မှတို့တွေကွာလာလိုက်တာကအသက်မွေးဝမ်းကြောင်းလို့ဖို့လေလာတာမဟုတ်ဘူးအသက်မွေးဝမ်းကြောင်းကြောက်လို့လေလာတာမဟုတ်ခဲ့ဘူးတို့နောက်ကိုပန်မဲ့ကုသိုလ်တရားတွေကိုတို့ရအောင်ကြိုးစားမဲ့ဆိုပြီးထွက်လာခဲ့တာတိုင်းပြည်ကြီးတောင်မှဆွန့်လွတ်နိုင်ခဲ့တယ်ကာမဂုဏ်အာယုန်တောင်ဆွန့်လွတ်နိုင်ခဲ့တာဒီစားကြမှာမဆွန့်လွတ်နိုင်တာသည်တို့အတွက်မှားတာပဲအဲ့ဒီတဏှာလေးကိုထောက်ပြတယ်နော်ဒါကြောင့်မလို့တို့အဲ့ဓာတွေကိုလည်းပဲဆွန့်ကြရမယ်ဟိဒါတွေကိုလည်းဖြတ်ရမယ်ဆိုပြီးတော့တတိပေးတဲ့အပြင်ကိုတို့အခုလိုနေကြထိုင်ကြတာကထွက်လာတာကလည်းတတိုင်းတပြည်စီကတပားချင်းအခုတို့လာပြီးတော့ဟောဒီတန်ရောစင်လေးနှောင်ဖွဲ့ပြီးတော့နှစ်ပါးအတူနေနေတာကတွဲတားနေတာကတဏှာပဲဟိအဲ့ဒါကိုတို့တွေပြက်ပြက်သားသားနဲ့ပဲဖြတ်ကြရမယ်ဆိုပြီးတော့တပားစီနေဖို့အခုဆုံးဖြတ်လိုက်ပြီနော်ကဲသူတို့ကတော့တဦးချင်းနေလိုက်တဲ့အခွင့်ရေးကတော့တရားအမထုတ်ခင်တွဲတာတဲ့တဏှာတွေကိုဒီကြီးနဲ့ပယ်မယ်ဆိုပြီးဆုံးဖြတ်ပြီးတော့ပြက်ပြက်သားသားတောင်တလုံးစီမှာနေကြတယ်ပမာနေကြအေးတောင်တလုံးစီမှာသူတို့ကတော့ဟေးတော်တဲ့ဆိုတော့ကြိုက်တဲ့နေရာနေလို့ရတယ်ပေါ့အော်ဒီရိတ်သားထဲမှာကြတော့တော်စင်များမြန်းမြောင်လာတဲ့လူတွေအတွက်ကိုတော့ထားเสียနေရာမရှိတော့စုပြုံမနေရဘူးလားအဲ့ဒီနေရတဲ့အနေထားလေးမှာတယောက်တည်းနေတတ်အောင်ပြောမယ်နော်ဟိုမယ်ကတော့တရောင်ချင်းနေတဲ့တွေ့တယောက်ချင်းနေတယ်အဲ့ဒီတယောက်ချင်းနေတဲ့အချိန်ကမှသူတို့တွေသည်ငါတို့ကွာတဲ့တယောက်နဲ့တယောက်ဥပုံနေဥပုံနေကြရင်တွေ့ကြမယ်ဟောဥပုံနေကိုတော့မချိန်ဘူးလားဟိတွေ့ကျင်သေးတယ်နော်ပဲနေတော့ဥပုံနေတာမြင့်ဥပုံနေဥပုံနေကိုသွားသွားတွေးကြတယ်တရားချင်းလည်းဖလှယ်ကြပါတယ်ဆွေးနွေးကြပါတယ်ဒါပေမဲ့အဲ့ဒီတွေ့တာမူလေးကတော့မရှိဘူးလားရှိပါတယ်အဲ့ဒါနဲ့ပဲစဉ်းစားတယ်အေးကွာတဲ့တို့ဥပုံနေတိုင်းဥပုံနေတိုင်းတွေ့နေတာလည်းပဲမဟုတ်သေးဘူးကွာ
ဒါလည်းပဲဒီတဏ္ဍာရောစင်တွေကရှိနေသေးတယ်ဒါကြောင့်မလို့ကိုယ်အလုတ်ကိုလုတ်ကြမယ်ဟောဆုံးဖြတ်ချက်မခိုင်သွားဘူးလားဥပုံနေလဲတို့မတွေ့ဘူးကွာတဲ့တို့တွေအလုံးရှိတဲ့အနေထားလေးကိုသိအောင်တောင်ပေါ်မှာမိလေးတွေထွန်းကြမယ်မိမထွန်းတဲ့နေ့စီအဲ့ဒီပုဂ္ဂိုလ်သေးတယ်ဒါလို့မှတ်ကြမယ်နော်ကဲသူတို့တွေရဲ့စွမ်းအားတတ္တိရဲ့ဆုံးဖြတ်ချက်တွေဟာပို့ပို့ပြီးမခိုင်လာဘူးလားယနေ့သတော်စင်နေလဲ48ရက်တိုင်တိုင်စ조사ခဲ့တာတရက်ထက်တရက်ဆုံးဖြတ်ချက်ကခိုင်ရမှာငါတို့အားထုတ်တဲ့အပိုင်းလေးမှာတရားတွေကိုပိုစွာသိအောင်조사မယ်ဒါတွေမကသေးဘူးကွာတဲ့ဟောဒီအာဟာရနဲ့ပတ်သက်လို့တတ်ဆွမ်းသမျှဖြတ်နိုင်အောင်အပေါင်းအသင်းအမိတ်ဆွေတွေနဲ့ပတ်သက်လို့တတ်ဆွမ်းသမျှဖြတ်နိုင်အောင်အိမ်ကလာတဲ့ပုံကိုယ်တွေကိုလည်းတတ်ဆွမ်းသမျှဖြတ်နိုင်အောင်တနေ့တဲ့တနေ့စွမ်းအားကရောက်ရမလားတိုးရမလားဟိယောဂီသတော်စင်ဒီဘက်ကကြည့်လိုက်ပါယော့လာတူလာအဖြေရတန်းသွားတာပဲနော်ဆုံးဖြတ်ချက်ခိုင်လားဟိဥပနယရှိပြီတော့48ရဲ့ဟိုးယသိနှစ်ပါးကတော့တရားကိုသတော်စင်များလို့ကြက်ကြက်နန်းနာအာထုတ်ခွင့်တော့မကြုံသေးပဲနဲ့ဆုံးဖြတ်ချက်ကိုခံအောင်ချလိုက်တာကနှစ်ယောက်နေရင်ခင်မင်မှုကရှိုံပဲဒါကြောင့်တယောက်ချင်းနေမေတတော်ချင်းမှသွားနေတယ်နော်အဲ့တော့မိမိတို့တွေလည်းပဲဟေးတယောက်ချင်းကိုမထားနိုင်တဲ့အတွက်ကြောင့်မလို့အဲ့ဒါလို့အာလုံးစုပြုံပြီးနေတဲ့နေရာမှာတယောက်တည်းနေကြအောင်အဖို့အပေါင်းမပါအောင်လို့နေနည်းလေးလည်းပြောမယ်နော်မိမိတို့အာလုံးသည်ဟောဒီအခန်းထဲမှာ3ယောက်ပဲနေနေ4ယောက်ပဲနေနေအများပဲပေါင်းစုနေနေပြင်ကကြည့်လိုက်ရင်တော့တယောက်တည်းမတွေ့ရဘူးအများနဲ့နော်ကိုယ်ခန်းထဲမှာကိုနေကြတဲ့ပုံကိုယ်တွေတယောက်နဲ့တယောက်လည်းစကားလေးတွေကိုမပြောဘူးကိလေသာဖြစ်တဲ့စကားနော်ကိုသိကျင်တဲ့တရားလေးကိုနားလည်တဲ့ပုံကိုစူးစမ်းတဲ့ပုံကိုကိုမေးမယ်မေးပြီးရင်ကိုတရားလေးနဲ့ကိုနှလုံးသွင်းမယ်ခန္ဓာထဲကိုညံဆိုင်ရင်ကိုခန်းထဲမှာကိုနေလည်းပဲကိလေသာမလာရင်တယောက်တည်းနေတာဘယ်လိုလဲလေဟိကိုစိတ်ကိုဆန်းရှောက်၄ယောက်ပဲနေနေ၅ယောက်ပဲနေနေကိုတရားလေးနဲ့ကိုကိုအိယာထဲမှာနှလုံးသွင်းနေရင်တယောက်နဲ့တယောက်စကားပြောချင်ရတာတိတ်ဆိတ်ငြိမ်သက်တဲ့သူတော်ကောင်းတွေရဲ့နေရာရတဲ့ကောင်မတူဘူးလားခန္ဓာနဲ့ညံဆိုင်တဲ့အတိလေးရှိတဲ့အတွက်ကြောင့်မလို့လောဘလည်းမလာဘူးဒေါသလည်းမလာဘူးမောဟလည်းမလာဘူးအဲ့ဒါဆိုဒီပုဂ္ဂိုလ်ဒီအများနဲ့ရောနေလေတယောက်တည်းနေတာတယောက်တည်းတော့နေခွင့်ပေးလိုက်မယ်အဲ့ဒီတယောက်ကအာယုံမျိုးစုံနောက်မှာလိုက်ပြီးတော့မှသူ့ရဲ့တန်တန်မှာကိလေသာတွေတောင်းကြရင်အများအမြင်ကတယောက်တည်းရင်ထဲမှာကအဖို့နေဒါလိုတွေကမရှိဘူးလားဟဲ့ကဲယနေ့သတော်စင်မြတ်ကတယောက်တည်းနေတတ်အောင်ကြိုးစားနော်တယောက်တည်းနေတတ်တဲ့ပုဂ္ဂိုလ်ဒီစကားပြောခြင်းကင်းသွားပြီဟဲ့လိုအပ်တဲ့အချိန်လေးမှသာသူပြောခြင်းပြောမယ်ကျန်တဲ့အချိန်ပြောကိုမပြောတော့ဘူးတယောက်နဲ့တယောက်အပေါင်းဖို့လှုပ်ဖို့အတွက်ကိုလည်းပဲသူ့မှာအခွင့်အရေးမရှိတော့ဘူးအဲ့ဒီပုဂ္ဂိုလ်တယောက်တည်းနေတဲ့နေရာမှာအများနဲ့ရောနေပင်တဲ့ခန္ဓာရဲ့ပါဆိုင်ညံဆိုင်တာဒါကြောင့်သူ့မှာကိလေသာတွေနှဲသွားပသွားကင်းသွားတာကအဖို့မရှိတော့တာအိမ်ကလာတော့ကတော့တယောက်တည်းလာလဲကိလေသာအဖို့တွေအပြည့်ဟုတ်လားဟိတချို့ကကိလေသာအဖို့တွေမဟုတ်ဘူးနောက်ဆက်တွဲ2ယောက်3ယောက်ပါခေါ်လာတယ်အော်အဲ့ကြတော့အပေါင်းဖို့များမတော်ဘူးလားကဲအဲ့ဒီချက်ကိုတခန်းနဲ့အတူပြပါဆိုတော့ပေးလိုက်ပြန်တော့ပုံမစိုးဘူးလားတရားကိုသိစေချင်တာနော်ဆုံးဖြတ်ချက်ဘာဖြစ်ရမလဲခိုင်ရမယ်အခုယသိနှစ်ပါးဆုံးဖြတ်ချက်ခိုင်သွားတာကပထမဟေးတန်းရည်ပြည့်အုတ်ချုပ်တုံးကလည်းတပူးတွဲတွဲနှစ်ယောက်သားတွေ့ကိုမတွေ့ရင်မရဘူးတကယ်ချင်းနှစ်ပါးအမြဲတမ်းတွေ့ကြတယ်စုံကြတယ်ဒါပေမဲ့ပြောတဲ့အခါမှာတန်းရည်ပြည့်ကိစ္စမပါဘူးသူတို့ရဲ့ဟောဒီတည်သွားတဲ့ပုံကိုယ်တွေကိုအာယုံပြုတ်ပြီးတော့ဆင်ញင်တတိလေးတွေအမြဲတမ်းထားတယ်။အိုသူတွေကိုကြည့်ပြီးတော့ဆင်ញင်တတိထားတယ်။ငါတို့ခန္ဓာကြီးလည်းတရွရကြီးလာပြီးအိုတော့မယ်။မကြခင်တည်တော့မယ်။အဲ့ဒီအိုသေးဘဝကိုမရောက်ခင်လေးမှာကြည်စမ်းတဲ့အိုကြတည်ကြတဲ့ပုံကိုယ်တွေကိုသူတို့ရဲ့နောက်ကိုတစုံတစ်ယောက်မှမပါဘူး။ဟောဒီစိတ်တင်ဥစ္စာကလည်းဘာမှမတတ်နိုင်ဘူး။ဓာတွေကိုကြည့်ပြီးတော့ငါတို့တွေဒီထက်မှနေရင်အကျိုးမများပါဘူး။အရှုံးသက်သက်ပဲပြရတယ်ဒါကြောင့်မလို့ကိုယ့်ကိုယ်ကယ်နိုင်တဲ့အခွင့်အရေးလေးရှိတော့ကိုစူးစမ်းကြမယ်ဆိုပြီးဆုံးဖြတ်ပြီးထွက်သွားတဲ့နေရာမှာနှစ်ယောက်တည်းအတူနေပြန်တော့လည်းပဲတွေ့တာတဲ့စားလေးတစ်ခုကိုအကြောင်းပြုပြီးတော့ဖြတ်နိုင်ခဲ့အောင်တတိတယောက်နဲ့တယောက်ပေးတယ်နော်အခုလည်းတခန်းနဲ့အတူနေပြီးတော့စကားပြောမယ်ဆိုတယောက်နဲ့တယောက်တတိပေးပါကိလေသာဖြစ်တဲ့စကားမပြောပါနဲ့ကွာ
ဘာလို့မလဲဟိတို့လာတာကကိလေသာနှဲ့အောင်ပအောင်လုပ်ဖို့တယောက်နဲ့တယောက်ကသူတော်ကောင်းစီထားလေးနဲ့တတိပေးရင်ဟောဒီ58ရက်တည်းအလွန်ကိုတင့်တယ်ပြီးတော့စိတ်တည်စင်ကြယ်အောင်စောင့်ရှောက်နိုင်တဲ့ယောဂီတော်စင်တွေရဲ့တိတ်ဆိတ်ညင်သက်မှုဟာပိုအားမကောင်းလားအားကောင်းလားအားကောင်းပါဘူးဗျာအေးဒါလေးတွေကတရက်ထက်တရက်ကိုယ့်ရဲ့အတိတရာကိုယ့်ရဲ့ခန္ဓာမှာဘလောက်ကိန်းနေရဆိုတာကိုဖော်ပြတာနော်ကဲဒီတော့တော်စင်များရဲ့နေ့စဉ်နေ့စဉ်လှူရှားနေတဲ့အပိုင်းတွေဟောဒီဓမ္မယုံထဲကိုရောက်တဲ့အပိုင်းတွေကိုဒီဓမ္မယုံကသွားတဲ့ကိုနေရာကိုသွားတဲ့အခါကိုနေရာကဓမ္မယုံကိုလာတဲ့အခါမှာတဏိတခြားသည်ကြီးညိုစရာကောင်းလောက်အောင်ကိုပဲသိစိတ်ငြိမ့်တဲ့တရားနေလုံးသွင်းပြီးတော့မှဘေးကကြိလိုက်တဲ့ခဏမှာအားကျစရာကောင်းလောက်အောင်ကိုတဏိတခြားဖြစ်ဖို့ကယနေ့တော်စင်ဘက်ကတာဝန်ရှိတယ်နော်အဲ့တော့ရက်ဒီရက်ဒီကုံလာတာနဲ့အမြအဲ့ဒီလိုတိတ်ဆိတ်ညင်သက်မှုတွေသည်ပိုအားကောင်းလားဒါမှမဟုတ်လိုသေးလားဆိုတာလေးကတော့ယောဂီတို့မသိဘူးလားသိပါဘူးခဲ့အဲ့ဒီလိုလိုယုံလိုရဆိုရင်ဖြစ်လို့ရသေးတယ်နော်ပိုဆိုးလာတယ်ဆိုရင်ကောင်းပါမလားကောင်းပါဘူးဒါကြောင့်ဆုံးဖြတ်ချက်ချလိုက်စမ်းမှခိုင်အောင်လို့ငါတို့တွေသည်အခုလိုသာသနာတော်မှာရောက်ရှိလာတဲ့ခဏမှာကောနာလိုရှင်ပြူဓာရီယဟန်ခန္ဓာရီတိခါထတာရီကသာသနာတော်မှာစွန့်တင်ကံကြောင်းစီတွေကိုငါတို့စွန့်နိုင်တဲ့မြတ်သာသနာစီတီတန်အောင်ပံ့ပိုးမယ်ဆိုတဲ့တရားချီလင်မှုနဲ့ဆုံးဖြတ်ချက်လဲခိုင်ပါစေနော်အခုလောကကိုကိုကကာမဂုဏ်အာယုန်တွေကိုစွန့်ခွာပြီးတော့မှတရားတွေကိုလာပြီးကြင့်ကြံတဲ့အပိုင်းမှာကိလေသာတွေရော့အောင်ကြိုးစားမှဖြစ်တဲ့အတွက်ကြောင့်မလို့တစ်ယောက်သေးပဲနေနေနှစ်ယောက်သေးပဲနေနေအများနဲ့ပဲပေါင်းစုနေနေငါနှလုံးသားထဲမှာကိလေသာမကိန်းအောင်ကိလေသာတွေရော့အောင်ဘယ်ထဲညံဆိုင်ခန္ဓာထဲညံဆိုင်အဲ့ဒီပုဂ္ဂိုလ်ကိုဖယားကဘလို့နေတစ်ယောက်သေးနေတာဘလို့နေတာတဲ့ကဲခုနရသေးနှစ်ပါးလဲတောထဲမှာတရောင်စီနေပြီးတော့မှတရားတွေအာချုပ်သွားကိုယ်တို့တရားတွေဖြစ်အောင်ကြိုးစားသွားဆန့်ရှောက်သွားပြီးတော့တနေ့မှတောင်တစ်ဖက်ကမိကတိတ်သွားပြီမိမလင်တော့ဩတေသွားပြီပဲတယောက်ကတော့တေသွားတေပြီးတော့နတ်ပြည်ကိုရောက်သွားပြီသူတို့နောက်ကိုဘာပါသွားကုသိုလ်ပါသွားပြီဘာပါသွားလဲကုသိုလ်ပါအိမ်ကလာတော့ငါတိုင်းပြည်ကထွက်တော့ငါသူတို့နောက်မှာပါခဲ့တာကကိလေသာတရားတွေကအာကောင်းခဲ့တယ်အခုကြည်စံကြိုးစားသွားလိုက်တာကိုယ်တို့တရားတည်းရဲ့စွမ်းအားတက်တည်သူ့ရဲ့နေရင်မှသာနေခဲ့မယ်ဆိုရင်နှက်ပြီးရောက်ဖို့မလွယ်ဘူးနော်အခုတော့သူတို့နောက်ကိုပံမဲ့အရာကိုဆုံးဖြတ်ချက်ပိုင်ပိုင်နဲ့ကြိုးစားသွားတဲ့အတွက်ကြောင့်မလို့လွတ်မြောက်မှုအခွင့်ရေးလေးကဟိဟောဒီလူဘဝလူချမ်းသာကနှက်ဘဝနှက်ချမ်းသာဒီထိရသွားတယ်နော်သာသနာပဆိုတော့ဒီလောက်ပဲပေါ့ယနေ့တော်စင်နေကြတော့ဟောဒီသာသနာတွင်နဲ့ဆုံတဲ့အတွက်ကြောင့်မလို့လောကကြီးပွားချမ်းသာကြောင်းလေးကိုရအောင်အာယုံပြုပြီးလာတာဟုတ်သလားဟုတ်ပါဘူးဗျာဘယ်ကိုရောက်ဖို့နိဗ္ဗာန်ကိုရောက်ဖို့ဆိုရင်တယောက်တည်းနေထအောင်ကြိုးစားနော်အဖို့အပေါင်းနဲ့ပဲနေနေအများနဲ့ပဲစုနေနေအခုလိုယောဂီတွေအားလုံးနဲ့ပဲပေါင်းစုနေနေဘယ်လိုနေထအောင်ကြိုးစားမလဲတယောက်တည်းနေထအောင်ကြိုးစားမယ်ဆိုရင်မြင်လဲတတိရှိပါကြားလဲပဲတတိကပ်ပါနတ်စုလည်းပဲတတိမလွတ်စေနဲ့အဲ့ဒီတတိတရားလေးကိုအရာရာမှာဥထိတ်ချပြီးကြိုးစားသွားလို့နောက်ကပညာဆင်ခြင်နဲ့လိုက်မယ်ဆိုရင်ပေါ်တဲ့ခန္ဓာလေးတွေပေါ်တိုင်းပေါ်တိုင်းသူ့သဘောမှန်ကိုမြင်ရင်ဖြစ်တာနဲ့ပြတ်တာရဲ့အနိစ္စမတွေ့ဘူးလားတွေ့ပါဘူးတွေ့လို့ခန္ဓာထဲမှာညံရောက်သွားတဲ့ပုဂ္ဂိုလ်ကိလေသာမလာတော့ဘူးကိလေသာမလာရင်အဖို့မရှိတော့ဘူးဟုတ်ပြီလားဟိဒါမြင်လောကမှာအဖို့အဖို့ဆိုတာကယနေ့တော်စင်များတွေ့အဓိကသိရမှာဒီကိလေသာကိလေသာရှိရင်အဖို့ရှိတယ်ကိလေသာမရှိရင်အဖို့မရှိဘူးအိမ်မှာနေတာကမိတ်ဆွေအပေါင်းအသင်းမိသားစုဒါတွေနေတာကအပေါင်းအဖော်နဲ့နေတဲ့အတွက်ကိလေသာတွေအာမကောင်းဘူးလားအပေါင်းအဖော်နဲ့နေတဲ့ပြင်ကိလေသာအဖော်တွေကကိုယ့်ကိုနှိပ်စက်တာနော်ဆင်းရဲတဲ့ပင်ပန်းတွေပူလောင်တဲ့တနေ့မှမငြိမ်းချမ်းဘူးယနေ့ဟောဒီမှာလာပြီးအားထုတ်တဲ့အတွက်ကြောင့်မလို့ကိလေသာအဖော်လေးမရှိတဲ့အချိန်ချမ်းသာတယ်ကိလေသာအဖော်ရှိတဲ့အချိန်ပြန်လောင်ခတ်သွားတယ်ဟုတ်လားကြီးဒါဆိုရင်ကိုယ့်ကိုယ်တိုင်ကသိပြီပဲအဲ့လိုသိတဲ့အတွက်ဟောဒီကိလေသာအပူတွေငါတို့တဏ္ဍာမှာမကိန့်အောင်ဟေအရှိနဲ့အတိကဲ့အောင်ကြိုးစားရမယ်အလုပ်ဒီကိုအားထုတ်နေတဲ့ဝိပဿနာအလုပ်ပဲအဲ့ဒါကြောင့်မလို့ဝိပဿနာလုပ်တွေကိုကြိုးစားခြင်းညာအားထုတ်ခြင်းအပြင်ခန္ဓာထဲမှာရှိတဲ့တရားအရှိနဲ့အတိကဲ့ရင်ဟောဒီကိလေသာမလာခြင်းသည်ဘလို့နေတာကဲဒီတော့မိမိတို့တွေကအခုလိုကာမကုသိုလ်တွေပြုပြီးတော့သိက္ခာတအလူတွေကိုပြုကြတယ်ကိုယ့်ရဲ့ယဟန်တွေကပြန်ပြီးတော့မှတုံ့ပြန်လို့အခုဓမ္မနဲ့ပြန်ကျေးဇူးပြုတဲ့အတွက်ကြောင့်မလို့က
ကိုယ်ဘာလုပ်တင်နေဆိုတာကိုလည်းဆုံးဖြတ်ချက်ပိုင်ပိုင်ချလို့မရတော့ဘူးလားမှန်ပါပါလောကတွေကလွတ်အောင်ရုံးမယ်ဆိုရင်လည်းပဲလွတ်နိုင်အောင်ကြိုးစားပါယနေ့ခန္ဓာလေးလာတဲ့အခါမှာလည်းအဲ့ဒီအခိုက်တန့်လေးမှာကိုယ်တဏ္ဍာမှာကိလေသာတွေမနစ်စေအောင်ကြိုးစားပါအဲ့လိုကြိုးစားနိုင်မယ်ဆိုရင်လာရင်ရွေးချက်မပြေဘူးလားပြေမလားမှန်ပါပါဒါမြင့်တန်ត្រာကျင့်လေရတဲ့ဘဝတစ်လျှောက်မှာစားလေးကိုခင်တာလေတဏှာပဲသူ့ကိုမပြစ်နိုင်ဘူးဆိုရင်ဟောဒီမြောက်တဲ့ကံကဒုက္ခကြောက်တယ်တွန့်ချမှာအဲ့ဒါလေးကိုပယ်လိုက်နိုင်ပြီဆိုရင်ဒီတဏှာပယ်နိုင်တော့ဒီကံကောလာအောင်မလားမှန်ပါပါသူချမဲ့ကြောက်သေးကောကြာအောင်မလားမှန်ပါပါအငင်းချမ်းတဲ့သဘောချက်ချင်းရတယ်နော်ဒါကြောင့်လောကတန်ត្រာထဲမှာရောက်လာကြတဲ့သတော်စင်များကငါတို့တွေဒီတန်ត្រာထဲနဲ့ဇုံကိုက်မှာဟောဒီလိုယက်တရားစခန့်ဒီရတော့ရခဲ့အခွင့်ရေးအဲ့ဒီအခွင့်ရေးကိုအလက်လွတ်မခံမဲငါတို့သွားကြိုးစားမယ်ဆိုတာကငင်းငင်းလေးလာပြီးတော့စိန်ကြဖို့မဟုတ်ပါနေစရာထိုင်စရာစားစရာတောက်စရာမရှိလို့လာတာမဟုတ်ပါအသက်မွေးဝမ်းကြောင့်ရှားမှကြောက်လို့လာတာမဟုတ်ပါတို့လာတာဒီဘာလို့ဖို့လဲမေးရင်ကိုယ့်နောက်ကိုပံမဲ့ကုသိုလ်တရားတွေကိုစုဆောင်းနေတာဟုတ်လားယေအဲ့ဒီတသင့်မြင့်တဲ့နိဗ္ဗာန်ရောက်ကြောင်တရားကောင်းတွေကိုကြင့်ကြံဖို့လာတာအဲ့ဒါကြောင့်မလို့ကိလေသာတရားတွေတနည်းတစ်ခြားနေရမယ်ပါရမယ်အစားအသောက်နဲ့ပတ်သက်လို့လည်းပဲကိုယ့်ရဲ့အခန်းဒီထဲမှာဩတနည်းတစ်ခြားတိုးတိုးပြီးတော့စုတယ်ဆိုရင်အဲ့ဒီအခန်းဒီကိလေသာတိုးနေပြီ။ဒါလေးတွေကိုလိုက်ပြီးတော့တတိထကြည့်လိုက်မယ်ဆိုရင်အဖြစ်မထွက်ဘူးလားထွက်လာဟဲ့။ယနေ့ကစပြီးတော့အဲ့ဒါလေးတွေအကုန်ရှင်းထားနိုင်ရင်တန်ဖို့မရှိဘူးလား။ရှိပါပါဘုရား။ဆုံးဖြတ်ချက်ပါဖြစ်ရမယ်။အေးခံအောင်ကြိုးစားပြီးကိုယ့်ကိုကယ်ချလို့ပဲတိုက်တွန်းရင်အချိန်လဲစီပြီးဖြစ်လို့သာဓုသုံးညခေါ်တော်လိုက်ကြရအောင်။ဒီနေ့ကျင့်ပါစေဖြစ်တဲ့မဂ္ဂဝိပဒနာရက်စီရက်တရားဒုစကံ48မြောက်နေ့မှာဘုရားမရှိတဲ့တန်ခရစမြတ်ကိုမူထားပြီးတန်ခကုံအာယုံပြုလို့တရားဝင်တရားထုတ်ကြတဲ့ယောဂိတော်ဆင်းတွေကိုယနေ့နေဆွမ်းဟာရတွေကိုလှူဒန်းကြတဲ့အကောင်းမှုရှင်များကရန်ကုန်တကိတတော်ပုံမှာနေထိုင်ကြတဲ့တော်ဆင့်ဆင့်တောင်းတကုံမောင်စောသမီးမတ်တင်စာကြီးမတ်လွင်မာကြီးမိသားစုတို့ကနေပြီးတော့ဘုရားဓမ္မကျောင်းတိုက်ဆရာတော်ဘုရားကိုရှင်းပြပြိခရာဆုံးလင်းစွာလူတန်းလို့ဒေါ်လာ300တန်ဝိထုပစ္စည်းကိုလည်းပဲလူတန်းလို့သိက္ခာတ္တအလူမင်္ဂလာကောင်းမှုကုသိုလ်ကိုပြုပြီးတော့စွမ်းဟာရတွေကိုလူတန်းကြတဲ့ကုသိုလ်ရှင်များဖြစ်ပါတယ်။ဒေါ်စင်တော်ကကိုယ်တိုင်ကိုကြလည်းယတ္တရာစကံမှာဝင်းပြီးတော့ယောဂီတော်ရှင်များနဲ့အတူတရားတွေကိုကျင့်ကြံကြိုးစားပွားများအားထုတ်လို့ကို့အတွက်ကိုကေတင်ရာကေတင်ကြောင့်အလုတ်ကောင်းတွေကိုစုံဖြတ်ချက်ခိုင်ဖို့အတွက်ထပ်လောင်းပြီးတော့တရားဓမ္မနဲ့ကျေးဇူးပြုပေးလိုက်တော့မိမိဘက်ကခိုင်မာတဲ့စုံဖြတ်ချက်နဲ့ကျန်ရှိတဲ့ရက်တွေကိုလည်းကြိုးစားပြီးတော့နိဗ္ဗာန်လမ်းကိုပွင့်အောင်ငါလုပ်မယ်ဆိုတဲ့နှလုံးသွင်းမှုကိုလည်းပဲအာယုံပြုပါကောင်းမှုကုသိုလ်ရဲ့မျိုးစေ့ဟာစွမ်းကြီးလာတဲ့အတွက်ကြောင့်မလို့ဒေသဝတ္ထုညီနဲ့တကွာကျွတ်တန်းဝင်တဲ့ပုံကိုယ်တွေပေါ်မှာမာရုပိသမယကောင်းမှုကုသိုလ်တွေကိုမျှဝေတဲ့အခါမှာသင်တို့အားလုံးဟာသာဓုတွေခေါ်ဆိုနိုင်ပြီးတော့မြင့်မြတ်ထန်းကြဒုက္ခရိပုံတွေကိုတလန်းကြပြီးတော့ဆရာကောင်းသမားကောင်းမိကောင်းဆွေဝင်တွေ့ဆုံလို့သစ္စာတရားတွေနာနိုင်ပါစေသစ္စာတရားတွေအထောက်နိုင်ပါစေနိဗ္ဗာန်နဲ့မြတ်မောပြုနိုင်ပါစေလို့မေတ္တာစေတနာဆေထားပြီးတော့လည်းပဲအာယုံပြုဖို့လို့လူပေးပါယနေ့ကောင်းမှုမျိုးစုကိုကြေချပေးကြတဲ့မိမိတို့ရဲ့ကောင်းမှုကုသိုလ်ပွဲဟာသာသနာ့တွင်းနဲ့လည်းစုံနေအလူကံပုဂ္ဂိုလ်ခေါင်းတွေကလည်းပဲ48ရက်တိုင်တိုင်၈ပါးသီလတွေကိုလူတွေကစောင့်ထိန်လို့ရဟန်းတော်တွေကမိမိတို့ရဲ့ဆံရဆံရတိခါပုဒ်တွေကိုပြည့်စုံစွာစောင့်ရှောက်ပြီးတော့မှကိုကျင့်သီလတွေကိုလည်းအကောင်းအောင်ဖြစ်ကျင့်ထားပါတယ်။တမာရီပညာတွေကိန်းအောင်လည်းပဲနေ့စဉ်နေ့စဉ်အမူအရာတိုင်းမှာကြိုးစားပြီးတော့တတိထားဆန့်ဆောက်လို့ပွားများနေကြတာဖြစ်တဲ့အတွက်ဒီလိုလူကံပုဂ္ဂိုလ်ခေါင်းတွေကိုရနိုင်ဖို့အခွင့်အရေးဟာအတော်ရှာပါတယ်။အဲ့ဒီရှာတဲ့ခဲကရရှိပြီးလူခွင့်ရတဲ့အလူရှင်တွေဟာအာရချင်သူဝတ်မြောက်လို့အပရစိတ္တတွေတိုးပြီးတော့စွမ်းအားကြီးတဲ့ကုသိုလ်ကိုကြောင်းပြုပြီးကိုလိုရှိတဲ့နိဗ္ဗာန်ကိုနေမစဲချင်းထောက်ခံကောင်းဖြစ်အောင်လည်းအာယုံပြုပါအလူရှင်တွေရဲ့လူဝင်ဆန္ဒကောင်းကျိုးမှန်သမျှတွေကိုလုံးတစ်ပါးတည်းမကြံပြည့်စုံရအောင်လို့ယနေ့ခံယူကြမဲ့လူကံပုဂ္ဂိုလ်ပေါင်းကစင်ကြယ်လှတဲ့အခိုက်တန့်မှာပို့တာတဲ့မေတ္တာကဆွမ်းအားကြီးတဲ့အတွက်မေတ္တာတွေပို့တာရင်ဆောင်ရှောက်ခြင်းမြောက်ကြပါမယ်။ယနေ့လူတန်းကြတဲ့အလူရှင်မိသားစုများဖြစ်ကြသောရန်ကုန်တကေတာတောင်ဝုံမြို့မှာနေထိုင်ကြတဲ့မိခင်ကြီးတော်စင်တောင်းတဲ့တာကုံမောင်စောသမီးမတ်တင်စာကြီးမတ်လွင်မာကြီးမိသားစုများတို့အလိုရှင်တည်တည်အလုံးတို့သည်ဧရံသတိကင်းငြိမ်ကြပါစေ
จ้าจะกะเตติญญิงจะบาสิปุพพังกะเตติญญิงจะบาสิโตกะกะเตติญญิงจะบาสิโทตะกะเตติญญิงจะบาสิสิยะกะเตติญญิงจะบาสิโยกะกะเตติญญิงจะบาสินะโลสิวะเอชันตายะจะบาสิจันสีชาตะญะตังตายะยะพยาพยาโรติเตลิญญังสัสสวะปิสีอัญญญะบาสิသာသနာတော်ကြီးကိုလေစားတဲ့တဲ့ကိုတို့၍တို့၍ထောက်ပံ့ချီးမြှောက်လူဒန်းသာသနာပြုနိုင်ကြပါစေဒီဘဝဒီခန္ဓာမစမီမှာပဲနိဗ္ဗာန်ရောက်ကြသူတော်ကောင်းများတွေကိုလက်ကူစွာသိမြင်နိုင်ကြပါသာသနာပြုသူတော်စင်မိသားစုပဲဖြစ်ကြပါစေလို့သုမောကောင်းတောင်းပေးလိုက်ပါရစေ။ယနေ့လူတန်းကြတဲ့လူစင်မြတ်ရဲ့ကောင်းမှုကိုယ်တော်တွေကိုပဝင်ခြင်းမရှိကြတဲ့ကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်တွေတန်တရာတစ်ဆောက်လုံးမှာမတော်ဘူးသည်မြည်သည်မရှိစင်မြတ်တစ်ဆက်ကလုံးမကျွတ်လို့တဲ့ပုဂ္ဂိုလ်တွေကိုယ့်ရဲ့လွန်ခဲ့တဲ့၃နှစ်ကံကသုံးပါးပြစီခွက်တဲ့တကားကြီးဥထွန်ကြီးကိုစားထားပြီးတော့အမြတ်တန်းနေပြေးမှာဖြစ်တဲ့အတွက်လူရှင်တွေကရစက်ခွဲကင်ထားအလုံးပေါင်းစုပြီးတော့ဝစီကံကုသိုလ်ဖြစ်အောင်အမြတ်တန်းနေပြေးဝေလိုက်ကြရအောင်ဒီလိုယုယပဏာမမြေဒါနသီလဘာဝေနာဟုမြတ်ကောင်းမှုကိုဒီပါစေရာမြတ်တဲ့ကာမိယမဣန္ဒသက္ကသသဝဟုတ်တုံဘုံတုံတေဖြစ်ဖြစ်ကံညာတာယဝနန္ဒူဟာယတနာပါတိကံညာဝေဘုဂုရညာဘုံညာဟုအနာတနာဝေသံသာကြတိဖြစ်ကြကိုယ်တော်အမြာအမြာအမြာပြုတော်မူချပါကုန်တော်သာဓုသာဓုသာဓုကိုယ်တော်အမြာအမြာအမြာပြုတော်တော်မူကြပါကုန်သောသာဓုသာဓုသာဓုပြုစင်မြတ်အလုံးစင်ဒီချိန်ကစားလို့ပြင်းမြူရံသွဲတွေခင်းရင်ပပျောက်ကြပြီးကျန်းကျန်းမမချမ်းသာတဲ့တန်တနာချိုးတွေကိုစားလို့ပြင်းနေကြလို့အလိုရှိရတန်တာဆက်ပွဲရတဲ့စီဝါလတ်လာပါတွေလည်းအလိုရှိနေလို့ဆွဲရင်ပြည့်စုံကြပြီးဒီဘဝဒီခန္ဓာမစုမှာပဲအမျက်ဆုံးနိဗ္ဗာန်ကိုတက်လန်းနိုင်ဖို့ကိုယ့်ရဲ့လာရင်ရွယ်ချက်ပိုင်နယ်စွာဆုံးဖြတ်တဲ့ဆုံးဖြတ်ချက်တွေကိုခိုင်မာစွာနဲ့ကောင်းစွာဆန့်ရှောက်ပြီးအမျက်ဆုံးနိဗ္ဗာန်ကိုဒီဘဝဒီခန္ဓာမရှိမှာပဲတင်မြန်စွာမျက်မှောက်ပြုရယူနိုင်ကြတဲ့သတော်စင်သတော်ကောင်းတွေဖြစ်ကြပါစေ။